ਲੈ ਜਾਂਦੇ ਕੋ ਸੋਰੀ ਮੈਨੋ ਠੀਕ ਆ ਰਾਮ ਦੀ ਠੀਕ ਆ ਬੋਵਾ ਨਿਮਰ ਲੈ ਜਾ ਮਟੋਲੋ ਨਿਰੋ ਦੀ ਬੈਲੇ ਲੋ ਹੋ ਮਠੀ ਬਾ ਉ ਨੋ ਯੇ ਸਾਨੀ ਯੇ ਲਗਾ ਲਾ ਕਿ ਮੀ ਯੇ ਬਾ ਉ ਨੋ ਯੇ ਸਿੰ ਤੋ ਨੇ ਨੋ ਉ ਨੋ ਮੈਂ ਗਾ ਉ ਨੋ ਲੋ ਕੋ ਜਾ ਮਲੋ ਉ ਨੋ ਹਾਨਾ ਮੈਂ ਤੇ ਸੋ ਛੀ ਦੇ ਚੋ ਸਾਂ ਜੋ ਨਾ ਮੈਂ ਤੇ ਸੋ ਕੋ ਉ ਨੋ ਆ ਲੈ ਸੇਈ ਜੀ ਵੇ ਸਾਨੀ ਆ ਖੇ ਲੋ ਉ ਨੋ ਲੋ ਖੋ ਆ ਲੇ ਉ ਚੋ ਸਾਂ ਜੋ ਸੋ ਰੋ ਉ ਚੋ ਲੋ ਖੋ ਆ ਲੇ ਯੋ ਛੇ ਮੈਂ ਨਾਈ ਨੇ ਟੂ ਨੇ ਰੋ ਤੂ ਤਮਾ ਨੇ ਨਾ ਮਾ ਸੋ ਲੋ ਹਾ ਗਵਾ ဆန်နီတို့လာအဲ့လိုမပါဘူးဥစွာလို့ခေါ်ပြန်ရင်လည်းယောက်ျားကြီးတက်မင်းနဲ့မကုတ်ဘူးလေအားကြောင့်မလို့အန်ရခင်းပေးရှင်းပြအောင်ညို့လို့ခေါ်တာပေါ့ဥညေစင်စုနဲ့တော့ဥညေဟုတ်လားတော်ပြီကွာမင်းနဲ့ဆက်စကားပြောလဲအကြောင်းတော့မှာမဟုတ်ဘူးအငယ်ရှိတယ်မလားအငယ်ကနေတော့ဘူးအဲ့ဆိုရင်ခဏထိုင်ဆောင်တော့ဥညေဆန်နီတို့ခေါ်ပြန်ကွာရောက်လာတာလေလို့မေးနေတာကွာဟာထင်းကွာထင်းနေဆိုင်တော့ဒီကောင်မလေးကျွန်တော်လှုပ်ချလိုက်ပြီဟာဟင်ဖြစ်မှဖြစ်ရလေမောင်ကျော်စွာရေသပီးလေးကဒီတိုင်းပဲကွာအားနာလိုက်တာမောင်ကျော်စွာအားကြီးတောင်းမှမှာလေကွာတောင်းမှာပါလေရောက်ပါလေတော့ဆင်ကောင်းကြီးဘယ်လိုဖြစ်လာတာလဲချုံးလာလို့ပါလားဟာဆင်ကောင်းကြီးကပိတ်သွားပါပြီเนาะခင်ဗျာဒီမတော်လို့ဟာခုကအင်ဂျင်တော်မလို့ဟာနင်ရောဟာတင်းကမြန်လည်းကဝင်လာခဲ့တာဟာအဲ့ဆိုတော့ဆိုင်ပြီးသွားရအောင်ဟာကောင်းနေကြပြီပါလေကြာလာတော့တန်ကြီးကောင်းပါလား second mate second mate second engineer မမြင်မှုကြည့်ကြအောင်ခေသူမဟုတ်ဘူးနော်နင်ကလည်း second engineer ပြောတာပြချကြည့်ရတယ်ခြေထုတ်ကြီးနဲ့တူနေပြီဟာရှင်ကောင်းကြီးတော့နင်အလကားကြော်စွာရဲ့ဓာတ်စိတ်ကမိကြည့်လို့ဒီဟာနင်ရဆိုတော့တောက်မှကြောက်မှကြောက်ဆက်ဓာတ်နဲ့လေဟိုနင်ပညာပစ္စည်းတို့ပေါ်တို့တို့ပေးဥစီတွေ့နေလားဟိုမတွေ့ပါဘူးဟာတေကုန်နဲ့တူဟာနင်ကလည်းအဲ့လိုမပြောပါဘူးနင်ကစက်ပုတ်တနေ့အခုနေကစတီယာရင်ခံပြီးတော့ရန်ကုန်မြို့ကိုဖနှက်စီးနေနေတူတယ်။ငါကတော့ပင်လယ်ထဲမှာရွှဲလွှင့်ပြီးတော့တံများကိုတံများပေါ်မှာလမ်းလျှောက်နေရတယ်ဟာ။အဲ့ဒီစကနေမရမှာမဟုတ်ငါကမေးရမှာ။ဟော
ตรงนั้นงาสมมันน่ะงาบ่รู้ขึ้นน่ะตรงนั้นนี่สิมล่ะเนี่ยตู้สิรู้ตู้สิตั้วไล่บ่สกุลเราชื่อดาเว้ยไอ้มันใจเราใส่ๆล่ะนี่อ๋อเราอาจจะเนาะนี่งานี่ตรุสงแกนเอาอันล่ะอ๋อแต่เนี่ยนี่ไอ้หลุเปียนเนี่ยหลุบ่เนี่ยเอาชื่อไปแล้วหึกูจะกูยังชื่อนี่ดิเนี่ยตู้เตียเว้ยฮ่าๆชิงกวนกุยชิงกวนกุยไอ้เจ้านี่ก็อยู่ไม่หลุบ่ชื่ออ่ะแต่เนี่ยนี่อ่ะตัวกูเลยไปยกไว้เลย แล้วเนี่ยเดี๋ยวดีใส่มาทวีดังเลยช่างไปซึ่งดูบ้านเลยฮะเนี่ยคู่มาเว้ยดูเนี่ยดูเนี่ยดูแลลูกอ่ะไม่ละอ๋องั้นคู่มาดูเนี่ยดูเนี่ยดูเลยสิยี่ห้อบ้านนั้นดูเนี่ยรู้ละเนี่ยไม่ดีละเนี่ยซ่าสุดเลยเพราะว่ากิ๊กเกอร์เลยเนี่ยเจ็ดสี่อะไรจะเจ้าลูกว่าเชียงกงวิสุยไม่ดีเลยลูกไม่ชื่อเลยเนี่ยอะไรงั้นเนี่ยซ่านั่งเนี่ยอะไรเนี่ยดูยุ่งมาเลยเนี่ยอาจารย์ลูกเนี่ยด้วยท่านเนาะเพราะว่า
င်းရည်ငိုင်းမှချိန်လာတာဟွန်းနင်ပြောတော့ဘယ်သူနဲ့မှမတွေ့ဘူးဆိုဟွန်းငါမေ့သွားတယ် sorry ပဲဒီကောင်ကြီးကဘာကွင်းတဲ့လည်းမသိဘူးထောတယ်ငင်သိလားမလီတွေ့တာလန်ကူစာကြီးစီးလို့အေးအဲ့ဒီကောင်စီးတဲ့ကားမျိုးငါရှာမယ်ဆိုရင်ငါနင်းလောက်ရှာတော်စမ်းပါဟာနင်ရလေကိုတို့ကကိုကိုရှာနေတာကြောင်းအောင်မပြီးသေးဘူးသင်မောတက်မယ်တက်မယ်နဲ့ပြောနေတာရဲ့မင်းလေးတကယ်ရုပ်မာတယ်ဗျာတကယ်ကြောတာနေရကြောင်းတော့အတိုင်းလုံးဝထုံမပြောင်းမင်းတော့ပြောင်းသွားတယ်မင်းလည်းမပြောင်းလားဒီကေတော့အဲ့ဒါဆိုရင်ဥမအမှန်တရားကိုရှာတွေ့ရမှာငါပေါ်ပါရဲ့မင်းလည်းအဲ့လိုငါအဲ့ဖာငါသိနေတယ်နေကျေရတော့ပါ Hey, hey, hey. Parle de mí. ¿Qué? ¿Qué? ¿Cuesta qué? No. ¿Qué le pide? ¿Mi qué anda todo? Oh, pide a la osa chao mi bien, mi. Dí, pide a ti, mi niña, usted sí, ya. Todo y te cae, no me llamo. Me jugo a usted, mi. Ey, te ma, me viro, te la. ¿Qué es usted, mi, pide a usted? Mira, bien, no, a pie chao, bro. Pero ya, ဘောင်ကျော်တော့ဆက်ဆိုင်ကောင်းမှုဆက်ဆံတော့တယ်ဘယ်ကဘလောက်အားနာဖို့ကောင်းလဲဘယ်လိုလဲတော့သူမလုပ်ရဘူးနော်အေးမာဖေးရဲ့အေးဟဲ့လဲတာကြီးတော့ရဲ့နေစားဟာလက်ထက်မှာလည်းငွေလေးနဲ့ဘဲဝသဝေထိုးသွားမယ်ရောကြီးစော့ရဲ့တွေ့ရနေရသဝေထိုးရောက်တဲ့နေရာဟတ်ထိုးကြုံတဲ့သူနဲ့ရေးချပေါ့ရှင်းတယ်နော်ပတ်ပတ်အရှင်မလေးဟဲ့ဟဲ့တန်းဒီဟဲ့အိုးအိုးလက်ထက်မှာလည်းပတ်စံနေတယ်ဘယ်ရတဲ့လိုလဲသွားမြန်ပြီသွားမြန်ပြီဆရာတို့ကတော့မပြောချင်ဘူးဖြစ်တယ်ဆိုတာသတိချာသိလိုက်ရတယ်။မင်းကလေသိပ်ပြောကောင်းတာ
ตะมี้มาตั้วจังมาอ๋อตะมี้อ่ะเลยกูน่ะมองจอจอกูไข่อย่าสิโหลฮะไอ้ลูกสิตะมี้มาตั้วจังมาอ๋อตะมี้อ่ะเลยกูน่ะมองจอจอกูท้องหนองเสร็จปีตะมี้ก็ลุกไล่มั้ยโหลตั้วไปบ่ตะมี้บ่ตั้วหล่อมาแล้วเพียอ่ะฮอดิไฟล์นี้ก็ไปตู้ไปไล่อยู่มั้ยเนาะตะมี้บ่แล้วตั้วไผ่งลงกันนี่มาวนปลาลาอยู่ล่ะบ่ฮู้บ่อูตะมี้เอ้ตะมี้ไม่สิบ่ดิไฟล์น่ะไปไล่ไปตู้สิบ่อืมตะมี้ไม่ตั้วจังสนนี่ก็เล
ไปตู่บ่มาอูแหละบ่มามาเสียบ่สิบ่ตะมี้เฮดีไฟได้ล่ะตู่เล็ดเต็มไปแหละฮะถ้าแม่นเอาไปญาติเองตะมี้อยู่ซุน่ามาตินาจุ่ยอ่ะโอเคใส่ชะจุ่ยไปจุ่ยไปอะตะมี้แกไปตะอะๆอ๋อโอเคงาตอนเลยก๋าวมาพี่ก๋าเมียวเชิงนั้นเนี่ยจ้างลงเลยอ่ะไข่อ่ะก๋าตัวซ้ํามาบ่เมียบ่าตัวซ้ํามาฝัดดีขึ้นตัวแล้วเมียกินเป็ดน่ะครับตู่ป้าลิขึ้นตัวเอง ไม่เลยจ้าก็บอกว่างาตุ๊กตาตุ๊กยอดเราหมอกูก็ชิงงาตุ๊กยอดเราหมอกูครับพอตุ๊กยอดเล่นติดกว่าตอนนี้แล้วอุ๊ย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 จอดทวนอยู่ตอนนี้ก็ตุ๊กก็ได้ใช่ไหมครับตุ๊กก็ใช่ครับตุ๊กก็มาแล้วนะเนี่ยเจ้าหน้าที่ เอ็นดูอีเด้ไม่ได้สั่นเลยเด้ไม่เอาวันต่อไปก้าวไปเลยไม่เลยเดี๋ยวไปเอาไม่ไปบ่าวจม้าอาจารย์จะไม่จริงอ่ะมันน่าบ่าเลยจ้าน้องนี่เราไม่กูจม้าตะเกียบเยอะเนี่ยไอ้กองจม้าไม่จริงถ้ามันเลิกบ่าวเลยจ้าตัวเราเจ้าว่าสิเต็มสิโหลบ่าพี่บ่เวทาบ่าจ้ะบ่ได้บ่าวจม้าอย่างแท้ใจเลยว่าใจซี้ไปบ่าเนาะพูดอย่างไรย้ายถ่ายเนี่ยแหละเนี่ยป้าเปล่าไปมาบ่ากูมาไม่ยอมเนี่ยกูဝင်เปล่าไปบ่าทุมา อ๋อเขาจะลาวเงินเยอะไปบ่ตอนนี้เราเลยโดนเราย่ามาได้ใช่ไหมต้องอย่างใจใจเสียเปล่าเนาะผมสั่งแก๊สดาวไปเนาะเดี๋ยวก่อนไว้ว่าพี่เอาโจ้ก่อนเราสร้างมาเนาะยินดีสั่งอีกเนาะยามันนายมาเมนเดียวเลยเพื่อนสั่งชีอะเต็มเปล่าแมนเดนมาเจอเลยไม่เอาเลยพี่พี่เขาเลยยาวเพื่อนสั่งพี่ว่าเราเอ้ยอีสุสีพี่มา ที่ก็เจ้าเองใช่ไหมจัดทาร์เนี่ยบัวซ่าไม่จัดทาร์หรอกมึงกูต่อเคลียร์มาเถอะ
ชินน่ะเลยแล้วก็ชินเนี่ยอ่ารู้บ้าว่าเลยจ้ะอ่าอ่ะโทษนี่ซะมาพระกิษาน้องก็ชินมาเลยชินบ่ซะอีซี่ก็ป่ะเออดีมาอู้จ่อตาเนาะชินอ่ะจม้าก็ไม่กุญญีอยู่หรอกไม่กุญญีเนี่ยไม่น่าเสร็จป่ะเนี่ยฮึซันนี่โดกิษาซันนี่โดบาซันนี่โดชินมั้ยฮะตะมาง่าก็เสร็จแล้วนี่แม่เมย์เบซิกาอู้จะได้โฟนเซ็ตไปไต่มาเนาะเมย์กล้วยมาแล้วไปปรึกษากันช่างอ่ะอย่าเลยต่ายนี่โดต่ายกระยุไม่ใส่ดีมาอู้จ่อตาเนาะ ชินอ่ะจม้าเนี่ยกิษาไอ้หมาเนี่ยชินนอกเสร็จเลยเนาะชื่อจม้าตะตะไม่เจ๋งป่ะแค่ดูดิดาโทษทําไมตุ๊กาสึกเนี่ยจี้เจ๋เลิกอ่ะบลูโนเลยเลิกป่ะจ้อสาเลยป่ะไอ้กองนี้เดี๋ยวโซอ่ะเอาดุขะไปดิตุอ๋อป่าวดิงาป่าวอ่ะดิเมียอ่ะจ้อดุขะยောက်เนี่ยอูกว่า ဒီကိစ္စဆိုတော့သူ့ကိုသူ့ဝင်မြင့်သူ့ဝင်မြင့်လာအကြောင်းမဟုတ်ဘူးသူ့ဖေကလူရစားပါရောပြီးဝင်မြင့်အတိတ်ဟာဒီလိုကမတက်လို့ဘူးဟဲ့ဆက်နေရလေအာနေဒီဘေးဘောကနေချောက်နေတာပါဘောဆန္နာဟာဆိုးဆိုးဖိုက်တဲ့ဟုတ်လားပြေးရအောင်ဟုတ်ဆန်နေကဆန်နေအော်ဘယ်လိုဖြစ်ရမလဲခေါ်ဆန်နေကလည်းအာဘယ်လိုဖြစ်လဲမင်းကလည်းဘုံကလည်းမဝင်ဘူးညနေမှာရှာပြီးတော့ငါလိုချင်တာအဲ့ဒီကဟဲ
ตะมี้บ่ได้มีเนี่ยเปียมาเลยบาเนี่ยเนาะเพยเยตะมี้บ่ได้มีเนี่ยก้าซิซิตุ่ยแก่ดาเอ๊ะอะยังล่ะเว้ยตะมี้อ่ะโหลจินเนี่ยห่าอเพยเนี่ยมาเอาจ่อซาบ่ตูลุบลุบป่วยเป็ดตัวใส่เลยจนเราอ่ะชาไปไม่เปียวบาดังแกอ่ะตูอ่ะไม่อยากเนี่ยงาบะนะคาเปียวอ่ะมะเลยงาไม่รู้จินเนาะบ่อูซุแกตะมี้เอ้าถ่าไล่อูพี่ๆปี้แก่ไล่แกไฟรู้ปี้แก่ล่ะย่อตีมาเพยไม่ปี้แก่อู ตะมีนี่ก็อเมริกันโหลมาเบิกแกอ่ะอ๋อทุกข์ว่าเว้ยตะมีเอ้ยไอ้หลุมไม่รู้อ่ะกูตีอูเพยยาเปล่ามันนี่แน่เนาะฮะไม่เปล่ามันไม่ผิดตะมีเนี่ยดิกิษาอี้จี้เลยแกเลยมาบาดตะมีเนี่ยรอบต่อก็เปลี่ยนไปไล่ไปก่อนฮะไม่เปล่าจริงอะทุนเน้นตั้วไปไล่งากายอยู่ว่ะมันไม่จริงหรอกว่ะอภีก็ได้ตั้วไปอ่ะมาล่ะฮัลโหลบ้องจ่อตัวไล่ อ๋อเอ้ยอังเกบ่าอะคูเว้ยไอ้จองเปียวนี่จ้าล่ะอ๋อคริสต์มาไม่ใช่บ่าวกัวอังกูก็เลยลาเก็บบ่าเว้ยอ๋อเดี๋ยวซุปเปอร์ก็ลาบ่าวกัวอะเดี๋ยวส่งนี่มั้ยลาเก็บเนาะเอ้ยเจ๊ซุปเปอร์มาจ่อตัวอะซุตะมึดตัวเราแมฮะไปซะจักรู้เลยไอ้หนูเนี่ยเมียนดิฉันไถ่จ้ะเนาะอ๋อไปซะตาโอเคไปละ ကတည်းမောင်ကျော်သွားရင်အာကလည်းသမီးလေးတယောက်တည်းဆိုပြီးအလိုလက်ခဲ့ပြီလားမှားပြီတင်တယ်အချိန်ချင်းမှာအမိုက်စော်ရတဲ့အဖြစ်မျိုးရောက်သွားမှာပဲကျွန်တော်စိုးရင်အခုဒါကလည်းကျွန်တော်ရင်ထဲမှာရှိတယ်ကျွန်တော်အမှန်တိုင်းအငယ်ကိုဖုန်းဝင်ပြောတယ်အငယ်ကျွန်တော်တော်မင်းမထင်ပါဘူးနော်မထင်ပါဘူးကွာအာကလည်းနားလေပါတယ်သမီးလေးကအခုချိန်ထိတော့ဘာမှဟောရရမရှိပါဘူးအဲပြောလို့မရဘူးဆိုတာလည်းမပြောချင်
ော်ဖို့ကွာတခုတော့ရှိတယ်ငယ်ငွေကိုကိုယ်တိုင်ရှာဦးတဲ့လူတယောက်နဲ့ကိုယ်တိုင်မရှာဦးတဲ့လူတယောက်ငွေအကြောင်းကိုဘယ်လိုမှနားလည်မှာမဟုတ်ဘူးအဲ့ဒါကအင်္ဂလက်ခံတယ်မဟုတ်လားလက်ခံပါလေကွာလက်ခံပါလေအကယ်လေဘဝကိုတုံညကစခဲ့တဲ့လူတယောက်ပဲဒါပေမဲ့သမီးလေးကခုတည်းဘာမှနားမလည်သေးတာကက်တယ်ဟယ်လိုဟေးလားသမီးပါဟေးသမီးပြောဟေးပေါ်လို့ရောက်နေပြီလားဟောရောက်နေပြီသမီးရဲ့ရှိတယ်ခုနမပြန်လေဦးလားဘာဖြစ်လို့လဲသမီးရဲ့ဘာမှမဖြစ်ဘူးကျွန်တော်ရှင်းမထိုင်ပါဘူးပြောလေသမီးအထုံးထုတ်လိုက်မယ်နော်အဲ့ဒါအထုံးနဲ့ငွေသိန်းတော့ထည့်ပေးလိုက်ပါသမီးဘာလို့မလဲသမီးရဲ့ shopping ထားမလို့ဖေးရဲ့စပါလမ်းသွားမလို့သမီးနော်ဒီနေ့တက်တဲ့ဖေးဖေးစီယာယူတာတသိန်းခွဲရှိနေပြီမနေ့ကလည်းဘယ်လောက်ယူသွားမှမသိဘူးမလေးမနေ့ကယူတာ2000နဲ့ဖေးရဲ့ဒီနေ့ဘာဖြစ်နေလဲအခုမှငွေစကားတွေပါပြောလို့ဟာလေခေါလီချွန်းလုံးလုံးလိုက်ပြီလားအိုးမလုပ်ပါဘူးသမီးရဲ့ဖေးရဲ့သဘောပြောပြတာပါရပါတယ်လေဖေးရမတုံးစီခြင်းဆိုလဲသမီးမတုံးုံမယ်ပေါ့ဒါမှမဟုတ်ဖေးသိန်းဖုံးချရတော့မယ်
ဟဲ့သမီးအဲ့လိုမလုပ်နဲ့လေဖေးကိုစိတ်ကောက်တာလားဟုတ်ပါဘူးဖေးရဲ့သမီးကဖေးပြောတဲ့အတိုင်းဟုတ်ပြောတာပါအဖေးသမီးကတကယ်ပဲကွာကဲကဲလွတ်လိုက်လွတ်လိုက်ဖေးပြေးလိုက်အဲ့လိုလိမ်မှာမဟုတ်ဘူးဖေးရဲ့ဘာလို့ဆိုရင်သမီးကဖေးကိုအချစ်တွေပေါက်ပလိုက်မှာနော်အာဒီလိုမလုပ်လိုက်ပါနဲ့သမီးရဲ့သမီးဖေးကနေဆက်နေတာလေသမီးလားညာထက်ကဟေးအဖေးသမီးကတော့လုတ်ချလိုက်ပြန်ပြီဖေးရဲ့ဟေးတမီးနိုင်ကျင်တယ်။ပါလို့ပုံနာကလည်း။အာကောင်းပါပြီကောင်းပါပြီအမလေးကောင်းပါပြီကောင်းပါပြီ။အဲ့ဆိုရင်တမီးနားလိုက်မှာနော်။မောင်ကျော်ကြွားကြီးမင်းကြီးမအဲ့ဒါပဲကြည့်တော့ဘလောက်ဆိုးတယ်ဆိုတာ။ကျွန်တော်အမှန်တမ်းဝေဖန်ရမယ်ဆိုရင်တော့လေ။ဟိုကတစ်ချိန်လေးကမကြောက်ဘူးအင်္ဂါကတည်းကပြောချင်နေပြီဗျာ။ဟုတ်တယ်ဟုတ်တယ်။အဲ့လည်းတစ်ခါလေးစဉ်းစားမိတယ်။အဲသမီးကိုချစ်တာချစ်ရမရောက်ပဲနေ့ရရောက်နေမလားလို့ရောက်တော့ရောက်ခါနေနေပြန်ငယ်ရှောက်မသွားအောင်ပဲအငယ်ရယ်ကြီးလုတ်ပြီးတော့ကျူစားအောင်ပေါ့ကွာကျူစားမှာပေါ့အော်မဆော်ကြီးရှင်းဆရာကြီးအော်ငွေတစ်သိန်းအစင်းနဲ့လုတ်ထားရပါကွာသမီးကိုပေးဖို့လို့ဟုတ်ကဲ့ဖုန်းကြည့်ဟုတ်လားရှင်ဟာလေမင်းကလေးတယောက်ကိုအနိုင်ယူဖို့ဝင်မလေးတတ်တယ်သူပဲဒါတော့မင်းထင်တာပါကွာကိုကကမ္ဘာပတ်နဲ့လူတယောက်ပါ Beauty Fox ဆိုရယ်မင်းလေးကိုဦးစားပေးတာဆိုတာနားလေပါဒါပေမဲ့အဲ့ဒီဦးစားကငါတို့ကမ္ဘာနေနဲ့တန်ဘူးကွာအဲမင်းသားလည်းအောင်ပြောမယ်ဆိုရင်ကွာပတ်စကားပေါ်မှာကိုကနေရဦးအောင်ရမင်းတယောက်ဝင်လာလို့ရှိရင်ကွာကိုကနေရဖယ်ပေးပြီလေကွာတော်နေတယ်ကြီးကကိုဘယ်လိုထဲဟမ်မချီကျူးတဲ့ပြေတော့ပျော်နှာဘူးဆိုဝိုင်းထဲမှာတည်ကြတယ်အဲ့လိုပေါ့ကွာသူ့နေရာနဲ့သူကာလနေကန်ကြည့်ပြတော့ရတယ်သူတွေကမင်းတို့လိုမိလေးနဲ့ပတ်သက်တာပို့ပြီးတော့ယူစားရှင်းရပဲစိုးလို့လဲဘတ်စကားအကြောင်းနေပါသိတာပဲဟေးကိုရှိနေကိုသိပါတယ်ကွာအင်းနားလဲအောင်ပြောမယ်ဆိုရင်တော့ကွာကိုဘွားရဲ့တတန်သုံးမှုလို့လာတာ။ဘာစကားနဲ့ပြောတာ။ဒီလိုဒီလိုနဲ့တိတ်ကြည့်တာ။ဒီမှာရှင့်ကိုရှင်ဘွားသမားကြီးဆိုပြီးတိတ်ကုံယူမနေနဲ့။ကျမနဲ့လည်းမဆိုင်ဘူး။ထင်လည်းမကြည့်ဘူး။ခုနကကျမဖုန်းချလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ရှင့်ကပြန်ပြီးကြလဲထားချေတယ်။ဒါတော့ကွာမင်းနဲ့ဆရာဝင်တာပဲ။ယူတဲ့တက်လို့မင်းသိပါပေါ့။ဟင်အဲ့တိုင်ပဲအဲ့ဒါပဲထားပါတော့လေရှင်ကျမစီကိုဖုန်းဆက်တာဘာကိစ္စရှိလဲပြောအဲနေပြန်နေပြန်ဒေးလေလောက်မှာမင်းစီကိုလာခဲ့တယ်ပြောလာခေါ်နော်အဲဒီဘဝမှာမင်းတည်တည်ထိုက်တာမြင်တဲ့မြင်ထိုက်တာလည်းအားလုံးကိုလိုက်ပြအဲ့လိုရှင်ကျမကိုအိမ်လာခေါ်မယ်ဟုတ်တယ်လေပြီးရင်နှစ်ယောက်ထဲသွားမယ်အင်းမယ်ရှင်ယူနေလား
ရှင် intro ရလဲညံပြင်းလာပြီလားရှင်ဘလို့အတွေးခေါ်ရင်လဲခုလိုကြံစီခဲ့ကျမရောဘလို့မိန်းကစားမျိုးထင်လို့လဲဒီမှာစမ်းနေတော့လူဆိုတာကိုเจ้าကိုတီးရတယ်ကွာကိုလေးတန်တန်နေဘူးလားဖြစ်ကြတယ်မင်းကိုကိုလက်လို့ဆိုပဲခေါ်ရမှာမဟုတ်ဘူးပဲဒီသားမှသားပြီးနေပြီးဆိုတော့ခွင့်တော်မှာခေါ်ရမှာရှင်ထပ်ဖောင်းမြန်ပြီနော်မိသားဖသားပြပြီးဆိုတဲ့စကားလုံးနဲ့ဒီကိစ္စနဲ့ဘလုံးမှမပတ်သက်ဘူးအဲ့စကားလုံးကိုပြန်ရုပ်သိမ်းပေးပါအေး sorry ပဲ sorry ပဲကွာမြေဟိုစကားလုံးနဲ့လည်းယူလိုက်မယ်အဲလူကြီးလူကောင်းပိတ္တဆိုရနဲ့ခွင့်တော်ပြီးခေါ်ရမယ်ကွာအဲ့ဒါဆို okay လားထားပါတော့လေဒါပေမဲ့တခုရှိတာရှင်ဟာလူကြီးလူကောင်းတရားဆိုတာကျမမှမသိသေးပဲအဲ့ဒီတော့ကျမယုံကြည်လားကျွန်တော်ဒီအလွန်ရိုးသားသောလူတယောက်ဖြစ်ပါကြောင်းဆိုတော့အကြောင်းပြချက်လေးပါလေတော့လိုတာပေါ့နော်ဟုတ်ဘူးလားဒါတယ်လို့ရှိတယ်ကွာညာညာလေးမြင့်တဲ့လူတွေဟာအပွေးမြင်ပင်သိတယ်မင်းရန်ကုန်သူတယောက်အနေနဲ့ဒီလောက်ထိလူကဲခတ်ညံ့မယ်ရောမထင်ဘူးကွာမင်းကကိုကအိုက်ကျူမြင့်တဲ့မိန်းကလေးတယောက်ဖြစ်သတ်မှတ်တာကိုမှားညမှားလိုက်လားမသိဘူးဘာပြောလဲမင်းနားလဲမှာပါကွာအနာမကိစ္စမရှိပါဘူးမင်းကိုနဲ့လိုင်းရဲလောက်တတိမရှိဘူးဆိုတော့မင်းကိုနားလည်ပြရမှာပေါ့ဒီမှာဒီမှာပြောပါကိုနားအောင်လို့ရှင့်ရဲ့အမြင်တွေတသက်လုံးတိမ်းဆောင်မသွားအောင်ကျမတတိတစ်ခုပေးလိုက်မယ်မိန်းကလေးတို့ဘယ်တော့မှအထင်မသေးပါနဲ့ဟာမသေးရပါဘူးညာမသေးသေးလည်းမသေးတော့ပါဘူးဘယ်တော့မှဘယ်လိုလူမျိုးမှမသေးခဲ့ပါဘူးဒါပေမဲ့ကိုကတော့အထင်ကြီးခဲ့တယ်နော်အဲမင်းကကိုနည်းနည်းတော့အထင်ကြီးကြီးနေတယ်ကွာဘယ်လိုသွားရလဲကိုယ့်ရဲ့ကမ်းလမ်းကြောင့်ဘယ်လိုသွားရလဲပြင်းတော့ပြင်းသေးတယ်ရှင့်ကိုကျွန်မစိန်ခေါ်လိုက်မယ် See you tomorrow Okay ဆော်ကားလိုက်တာလာဆိုရင်တော်တော့ပါပြီ။ရှင်မလို့အဲ့ဒီမိန်းကလေးတွေကိုကျမခေါ်ပြနေရတယ်။ကျမမသိလို့မဟုတ်ဘူးနော်။သိတယ်။ဒါမဲ့ရှင်ဘာတွေပြောမလဲဆိုတာကိုသိချင်တယ်။ကဲပြောပြီးတော့စိတ်တော်ပြောကြမှာမလို့ပါဘူး။ဘုမင်းနေခဲ့တဲ့အချိန်ပဲ။မိန်းကလေးတော်တော်များများလူကြီးမင်းလေးလူသားတို့ဘလောက်ကြီးချုံးကထုတ်ရှာတယ်မင်းမလို့။သူလည်းကျမရဲ့ဖာဆိုင်လို့လေ။ကျန်လာတာကျိုးပြီးတော့မဟုတ်တော့ဘူးပြောတယ်။အင်းနေနဲ့အတိတ်ဘဝကူးကောင်းမှုတွေအများကြီးလုပ်ခဲ့လို့ဒီဘဝမှာမင်းကဒီလိုလာနေလို့မြင်လာတဲ့စိတ်နဲ့နေရတယ်။ဒါပေမဲ့အဲ့လိုနေနေတဲ့အများကြီးလို့မသိဘူးလိုက်ပြ။ဟုတ်ပါဘူး။ဟုတ်တယ်။မင်းလိုမိန်းကလေးတွေရှိလို့အဲ့လိုမိန်းကလေးတွေအများကြီးရှိတယ်။ဟုတ်တယ်။ဒီနေ့နေမအောင်ဘာလို့နံပါတ်တက်ပြန်လဲ။ဆန်နီ။နောက်နေ့နောက်မှာကြည့်။ဆန်နီနောက်ရအောင်ပါ။ဒီကနေ့။ကောင်းပြီ။မင်းပြောသခြင်းပြောမှာပေါ့။ခုကြည့်လေ။အဲ့ဒီမိန်းကလေးကဒီနေ့ကိုတော့မပြောရဘူး။ဖေယားမှားပေါ့။အဲအများဆုံး900ပေါ့။ငွေ900လေးလေ။အဲ့ဒီငွေ900လေးရှားဖို့တည်းသူတို့ချွေးတွေဘယ်လောက်ရှင်းရမလဲမင်းထင်။အဲ့မင်းသိမှာမဟုတ်ဘူး။ရှိရတယ်လေ။ကားကတိတ်နေရှိတာ။ဒါရောကိုယ်စကားမဆိုရင်ကိုယ်စကားဖြတ်မြော။ဒီခေတ်ထဲမှာပတ်စံကိုအလွယ်တကူရှာနေမိတယ်၊ဒီလိုကြီးရှာနေမိတယ်အများကြီးရှိတယ်။အဲ့ဒါမင်းနေမို့ငါလည်းပြည့်အကုန်လုံးပြည့်။ကောင်မလေးလည်းအနည်းနဲ့များတော့လူကုန်လေချွေးတော့ထွက်ကောင်းထွက်ပါမယ်နော်။ရှင်နော်
စကားပြောမှမမြိုင်နဲ့မမြိုင်နဲ့မဟုတ်ဘူးမှန်တယ်ပြောနေတာအဲ့ဒီမိန်းကလေးတွေကြီးသူတို့အဲ့ဒီခန္ဓာကိုရင်းနဲ့တွေ့သူတို့ခန္ဓာကညစ်ပတ်ညစ်ပတ်နေမယ်ဒါပေမဲ့သူရဲ့ချွေးဆက်တွေကဖြူစင်နေတယ်အဲ့ဒီလိုပဲသူတို့ပြောတဲ့စကားတွေသူတို့ပြောတဲ့အသုံးအနှုန်းတွေကပုံဝင်နေတာရကြမ်းကြမ်းကြမ်းရမ်းဒါပေမဲ့သူတို့လိုက်ပြတ်တက်တက်မှုပဲမင်းမွားရင်နောက်ကြောင်းပြန်ကြည့်လိုက်ရင်မင်းချွေးတစ်စက်နဲ့မင်းငွေတစ်ချပ်ရအောင်မရှောက်ဘူးလားမရှောက်ပါဘူးကျမရဲ့ဘဝစောင့်ကြည့်အောင်မဟုတ်ဘူးဆန်းနေတော့မင်းဘဝကြောင့်ဘလို့နားလည်လို့လဲဟမ်ဘဝဆိုတာလေလူတွေမျိုးမျိုးအတိတ်ပဲအမျိုးမျိုးတွေဖွင့်ကြတယ်ဒါပေမဲ့ငါတခုပဲပြောရင်းတယ်ကွာဘဝဆိုတာတက်ကြရှိတယ်တကယ်ကြမှာတကယ်နာလားမင်းတခါမှမကြောက်တော့နားကောင်းမှလည်းမသိဘူးရှင်ကျမကိုတိတ်လျှော့မတွက်နဲ့ဥကြော်စွာစန်နီဇောဆိုတာကိုယ်လိုက်ပတ်ဆက်ရှားတော့မယ့်အချိန်ရရင်ဘာမှမလုပ်ရဲဘူးမကန့်ရဲဘူးဆိုတာမရှိသေးဘူးနော်အဲ့ဒါသဘောပေါက်ကြိုက်တယ်အဲ့စိတ်တက်ရှိတာကြိုက်တယ်တိတ်ကြိုက်တာပေါ့ဒါပေမဲ့ပြောတာလောကမှာလူလည်းလေးกว่าတကယ်လုံးဝခက်တယ်လို့သိတာအဲ့ဆိုရင်ရှင်နဲ့ကျမနဲ့လောင်းမလားဘယ်လိုလောင်းမလဲရှင်ပြောတဲ့အတိုင်းပဲဖြူစင်နဲ့ချွေးဆက်တွေနဲ့ကျမရှင်ပတ်ဆက်ရှားကြတကြက်တောင်မဟုတ်ဘူးနော်တရားထီးကိုရှားကြလောင်းမလားလောင်းမယ်စေစားပြီးလဲစေစားစေစားစေစားဆိုမှတထောင်ပဲရှိတယ်ဘာလုပ်မလဲအစတရားလောင်းစတရားပြီးရဲ့ကွာရှားစားဟုတ်ပြီစလိုက်ကြအောင်
ိုင်ကြရင်ဒီမှာပဲလောက်ပါမှတ်မှာပဲဖောက်မှာလေနော်ไอ้ปุ๊กจีไลน์ฮะบานานาชื่อนี่เนี่ยแหละบานานาชื่อเอ๊ะแฟนไลน์คว้ยนี่เนาะกาลตะกาเนี่ยว้าตะญาลงเอี้ยอ่ะปุ๊กเลี้ยไอ้มาเอี้ยตะญาลงสาผัดอ่ะเนี่ยเนี่ยอ้าวซ้อสิบานาลึกเหรอเอ๊ะแฟนไลน์คว้ยก็ดูไอ้เฉิงทุบตอกูปะน้อโหลแล้วดาเลยไปอ่ะเนี่ยเนาะตัวอ่ะแหละห่าเลยชื่อดีเลยย้อนไอ้เฉิงก็บ่เลยอ่ะเจื้อชื่อใหม่จั่วว่ะเนี่ยเจ้าใหม่จั่วชอบป่าเนี่ยแหละตักตองทีนี้ได้ชื่อมาพอดีล่ะจ้ะครับเนี่ยแหละดูๆเล็กๆนี่เลยลอรอชื่อป่ะสุโกเนี่ยดูๆเล็กๆเนี่ยเสียเกแม่ไล่ตาเนี่ยเอาเสียเปล่าชื่อเลยแห่งาเม้งเนี่ยเสียชื่ออ่ะอ้ายชื่ออ่ะวะเนี่ยแหละเออเออส่วนน่ะงาเจ้าหลบไปอ่ะซาวซ้ายเนี่ยโตซะวะนี่ขึ้นน่ะเยอะเลยตาเม้งเนี่ยอ่ะไม่ติดอ่ะเลยแย้มมุดเนี่ยทูเลยขึ้นน่ะตั๊วชวนเนี่ยขึ้นน่ะตั๊วတဲ့ပဲပြောပြောပါပေးရရှင်းတော့လေးမှတ်တပြင်းပေးရရှင်းတော့မင်းအောင်လေးနော်လက်ကားကြောင့်မင်းကမလွယ်ဘူးအေးနေလေပွားစာအုပ်တွေရောသတင်းစာတွေရောရှုပ်ရှုပ်ခန့်နေဒီလိုဆိုတော့လေကျွန်တော်ပြောမိတာပါပါလေညာကျွန်တော်တပည့်မိုက်ဘယ်တိုင်းကျွန်တော်ဤလာပြီးတော့အလုပ်တွေတန်းရှင်းအနေနဲ့လုပ်လို့ပါဗျာအဲ့တော့တိတ်ခါကလေးတွေကလည်းနောင်လုံးတော့မသိပြောင်းပြောင်းလို့တိတ်ဆိုးတာကျွန်တော်မားပါလေညာကျွန်တော်နောက်ပြောတော့မားပါလေညာเยอะป่ะเหรออ่าไอ้ซ่าตัวบอกไงว่าชวนตะเดะแห่แน่เนาะเอ๊ะดันเนี่ยลูกนี้เนี่ยชื่อนี้อืมกูตะเนี่ยนี่กับมันนี่เนี่ยไม่ถูกด้วยนี่อ่ะนี่ก็มันอ่าเนี่ยป่ะเหรออ่ะเออปูยเนี่ยตะเงินเนี่ยตะมีชาติบ้านมันชุบเลยไปชื่อป่ะตีบอกว่าง้าเนี่ยอเปนนี่ล่ะกับมันเนี่ยปล่อยเลยဟုတ်ပါဗောနေတော့မင်းကဘာလုပ်လို့လဲတော့တော့စုံစမ်းစစ်စီဟုတ်ပါငါငါနေကမလေးဆိုနေစက်ကနေနေတော့လုံးမရှိလုံးချရတယ်တကယ်မပေါ်မှာတဏီကဘယ်လျှောက်သွားတာလဲဆန်ညာ။မနေ့တော့လိုက်လာတော့မို့ဟာ။မနေ့တော့ငားနိုင်ဒီဒီဇိုင်းမှာရှိတယ်။နေဟာမို့အခါသသိန်းလောက်ဆိုတော့တခါမှဆက်လို့မရဘူး။ဆက်ပိတ်ထားရစင်ဟုတ်လား။ဟုတ်တာ။မနေ့ကငါမေ့ပြီးပိတ်နေရ။ခေပြောသားမောင်ခေလျှောက်လို့လား။ဟိုလူကြီးနဲ့တတိလုံးရွာလဲနေတာဟာ။ဘယ်လူကြီးလဲ။ဟိုစောစောညို့ဆိုတဲ့လူကြီးလား။အစ်စ်ပေါ့။ဘာ။နေရလဲလိုက်တာဖြည်းဖြည်းပြပါ။ဆန်ညာနေပါလျှောက်လို့နေတာလေ။ဒီလူနဲ့ဘာကြောင့်ဆောက်သွားနေရလဲ။ကိစ္စရှိလို့ဟာ။ဒီစားရှိဘာလဲစားပြောသားမအောင်ပါမဟုတ်လေပြောသားမအောင်နင့်လေတမလိုက်ကျင်ကဘလိုင်းလာဟောက်နေတော့ဟာနင့်ဘယ်တော့ဘလိုင်းဟောက်ဘူးလေဟာအခုကိစ္စတော့ငါအတိအကျတင်းနေဟာဒီလူနဲ့ဘာမှနေလျှောက်သွားတာအကြောင်းမရှိဘူးဘာဆိုင်လို့လဲကိစ္စရှိလို့သွားတာလေဘာဖြစ်လို့လဲငါစိုးနေတာဘောဟာဟာဆက်နင့်ကဘာလို့နားမလဲဆိုလို့မလုံးနဲ့ဟာငါအရင်ကဘာဖြစ်လဲဆိုတော့နင်သိတယ်ဟာဟာနင့်ကြီးစားလေငါနင့်ချစ်တူငါတို့တခြားယောက်ျားနဲ့ကြောင်နေလျှောက်သွားနေငါမစိုးရင်ရောဟဲ့ငါအဲ့ဒီပေါ့နင့်ပြောသားမအောင်ဟာကျမပြည့်ရလေအထွန်းရဲ့နင်းအလိုတိတ်လည်းမရှိဝုံတိုင်းကျနေတော့ငါ့စော်ကားနဲ့မတူဘူးလားအထင်သေးတာနဲ့မတူဘူးလားဒီမှာတစ်ဖက်တည်းကြည့်ချမ်းနဲ့မြင်ရသိလားဒီမှာနင်းကိုနင်းနားလေတဲ့သူလိုယူဆတယ်တစ်ဖက်စလုံးကိုမြင်အောင်ကြည့်တတ်ဖို့လိုနင်းကဘတော်မှစကားမှမပြောနဲ့ငါပြတော့ငါဒီလိုတစ်ခါမှပြောဘူးလားပေါ့ဆန်နေစော်နော်ဆန်နေတော့
ส่วนเรื่องสัญญาส่วนนี้ข้าทายว่าเนาะกูเลยพอรู้เรื่องเช่าตัวนี่เลยสิทุบมือก็ปอกไว้ตัวเราก็ว่าแต่ไม่มิ้นชิดตัวเดียวนี่เนาะมาตายหน้าตะกูดีมิ้นก็ย้อยสู่เป็นชีวิตตัวเราเห็นตัวเบาเบาปอกเด้ปอกเด้ย้อนลุยยาเลยสู้ลุยยาข้าทายไปไหมไม่เอาไปไหมทำไมวงในวงนั้นลำเลิกเนาะแต่แกเนี่ยใจวงไม่สวยนี่ว่าตั้งนานเลยมาปอกว่าเถอะมาปอกว่า สันนิษฐานสิเดี๋ยวกูงานลงเงี้ยเสร็จสิ้นแล้วเพียร์จะบอกเปล่าถ้าไม่หอมาดีลุงเนี่ยเปิดตัวไปดูมาพี่งูยังเปลี่ยนโลกมองสกัดเลยทุกคนไปชิวะพี่มาพี่อะไรทุ่งเหรอไอ้ลุยอะเกาจีฮะสาวจีจะมาสาวต่อมาเลยโยโย่สาวหมกเนาะโอ้ลงเงี้ยเลยปุ๋ยตัวนี้เล่าเพียร์ท้องนัวสวยมีเลยสาวไอ้ลุงอยู่งานเชิงเขามากนะฮะเนี่ยแต่เนี่ยเอาไว้แม่สวยมาทำเอาส่งไอ้ยูไล พี่เล็ดดีเลยมาจีนได้เลยฮะงานเล่ามาจีนได้เลยอะไรใจเลยอ่ะสมบูรณ์จ้าเราก็มองโจทย์อะไรสมบูรณ์จ้าเลยไม่หูชี้เล็ดชี้จู่เลยกว่าอังเกะไข่เราดีกว่ามาลีเล่าจีมาเล่ามากว่ามีตัวเราปีนยาลาป่าเลยกว่าไอ้เงี้ยดีเนี่ยเด็กเกี้ยมาลีรวยหูเปล่าตู้มามาหน้าเนี่ยมันหูมาขันเลยสิ ตู้มานะที่เอาลูกไปห้องมาขันเสียก็สอดดูไปดีจีโอ้แต่ไม่เอาเงินเยอะดูที่มาบ้านเราดูเราบอกกว่าเราก็มาเรียกเด็กเล่นมาดีเนาะเขาเด็กกว่าแต่ไม่เรียกเล่นเราเล่นไรเล็บชิดแต่เงี้ยจีนี่พอมาโนนาคันได้ไอ้ต้องจีด่ากันวะตัวเอวิดเดสอันนี้จะบอกกว่าทำไมไม่เนี่ยวิดยาหูไม่ยาอย่างชาด่ากันหรอที่จู่จะไปกว่า เฮ้ยเด็กตู้มาสวยสิแต่เพี้ยนๆเราไม่สวยสิสิฉะนั้นไอ้สิ่งใดที่เราไม่เอาไปไม่ใช่ที่กูมาเรียกเด็กนี่ทุ่งมาเกี่ยงเลยเขาด่าบอกว่าเขาด่าบอกท่านนี่มันเนี่ยมองจอจวงงูจะต้องโกนมาเลยเนาะอังเกียบยามไม่มีอะไรอังเกียบเลยเนี่ยไอ้เดี๋ยวมาที่สุดก่อนที่จะมาเนี่ยฉะนั้นเนี่ยที่กูมาเลยปัจจุบันส่งเจียนชาเลยที่ประสานที่เอา ตู้ตีอยู่เดียร์เนี่ยตู้ประสานเดียร์เท่าไรเดียวตู้ไรเดียวจะน้อยช่างว่าน่ะยังจีนอ่ะตัวประสานจะต้องยังจะน้องนักเลยไอ้กว่ามองโจโจอังเกตเจสุดเดียร์เนี่ยกว่าอังเกตจะมีอะไรที่รู้ติงอันจะปีมาย่ามากว่าเออเด็กจะน้องเลยตู้เสียเสียไปแล้วแล้วเส้นเบี้ยจะมีอะไรสิตู้จะน้องเนี่ยเลยเลยมาวิปันเลยแต่ไม่ได้เดียวติดพิเศษ ลูกสามากว่าลูกสามบ้าอาเกตมีเลี้ยวเลยมองโจ้จวนเลยส่วนใส่จ้าบิดาแต่เราส่วนมองโจ้จวนสบายๆอยู่บ้านเราบ้านอะไรกันเจ้าสบายๆไอ้เงี้ยเจ้าคุยบอกโอ้ไม่เป็นไรสันนิษฐานเสียสิ่งด้วยเจ้าพิเศษเสียด้วยตัวพิเศษแล้วบอกเอ้ยเก่าเลยเก่าเลยไม่เป็นไรพี่ชิลามเลยไหมไม่เป็นไม่เป็นนี่เลยจะนายเราเราจะมาเยอะพิเศษ ที่รู้ส่วนยังอังเกปกับบาริปิสินามเลยเอ็งเกนี่เนี่ยที่กูมาเลี้ยวอังเกสิวายลุงนั่นเลยอาจารย์ยันเต้าเนี่ยตัวนี้เนี่ยอังเกสุนิทายกองเลยอ๋อฮอบบี้ฮอบบี้เดี๋ยวถ่ายเดี๋ยวถ่ายเดี๋ยวถ่ายอู้สันนี้มาไปจีนเลยเที่ยวเดี๋ยวกันเที่ยวรู้มั้ยเอ็มเลี้ยว พี่เบี้ยมาตัวเราพอดีบารีดว่าจะเอาชิวไปเอ้ยเอาท้อสิขนาดตัวมันเราเส้นอะไรพี่รู้ไหมอ๋อตัวมีตัวเสียมีสิพี่อยากตัวมีเนี่ยแต่มีเสียมีสิหรอพี่นั่นเลยพี่อยากดีรู้ตัวมีมองตัวเราว่าพี่อยู่จังปีเลยพี่อยู่ที่มันสิเลยกงกีการีเฮ้ยมันก็รู้จังปีหลายเด็ดพี่รู้เลยตัวเบี้ยนะโซ่เราไม่ชอบอู้ตัวมีเอ้ยพี่อยากเลยแต่จีบีบูละ แต่ในงานลงมาเปลี่ยนใจนี่เรื่องงานอยู่เดี๋ยวเทกุเกตัวมาจะเรามาเลวูเลยแต่ดีรอแต่ในงานลงมาชีเดลงงานอยู่อารมณ์เพียวยาชีลาเรยินนิวใครมาเรื่องงานทุกคนมาเมื่อนานเลยเนี่ยพี่ว่าจะมีอยู่แต่แต่ลุงมาบูบีบีมาเจ้ามาจ้านี่ไทยตัวยามเอ๋เลย
အဲ့ဒါတပည့်ဘယ်လိုသဘောရလဲ။တမီးပြောလေ။တမီးစဉ်းစားနေတာဖေကြီးကအမှန်တိုင်းဝင်ခိုင်းရတယ်။တမီးအဲ့လူကိုကြည့်လို့ရအောင်မဟုတ်ဘူး။သူပြောတာတွေအကုန်လုံးထော်တော်ကန့်လန့်လုပ်ပြချင်တာ။ဒါပေမဲ့ဒီနေရာမှာတော့သူပြည့်ရကြမစိုးဘူးဖေကြီးရဲ့။ဟုတ်တော့လဲဟုတ်တယ်။ဖေကြီးဒီလုပ်ငန်းနေနဲ့အုံနောက်စားနေရကြပြီလေ။တမီးကလည်းဖေကြီးကိုဘာမှကူမလုပ်ပေးနိုင်ဘူး။ရှုပ်ပါရဲ့ဖေးရဖြုတ်တာဖြုတ်လိုက်အဲ့ဒါမှဖေးလက်ခီးမသွားတော့ဘူးအခုတလောဖေးအိမ်မှာရှိနေတော့တမျိုးစိတ်လဲချမ်းသာတယ်ပျော်လဲပျော်တယ်ဟိုဖေးတဘောအောင်ဘယ်လိုရှိလဲတမျိုးပြောဘယ်လိုပြောမလဲတမီးရေဖေးတသက်လုံးလှုပ်လာတဲ့လုပ်ငန်းဆိုတော့စံရိုးစင်ဖြစ်နေတာတော့အမှန်ပဲအဖေရဲ့လုပ်ငန်းကိုဖြုတ်ဖြစ်ပြလို့စဉ်းစားမိတိုင်းစဉ်းစားမိတိုင်းဖေးတွေ့ဝေနေပြီအခုတမီးသဘောလည်းသိရပြီဆိုတော့အဖေတမျိုးစဉ်းစားရမှာပေါ့ဒါပေမဲ့ဆုံးဖြတ်ချက်ချဖို့ကတော့အချိန်ယူရလိမ့်ဦးမယ်ကောင်းပါလေဖေကြီးရဲ့အချိန်ယူပြီးစဉ်းစားတော့မမားတော့ဘူးပေါ့တမီးစကားမဆိုးဘူးကွာအချိန်ယူပြီးစဉ်းစားမမားဘူးဟုတ်လားသိပ်ပါလားပေါ့ကွာအချိန်ယူပြီးစဉ်းစားမှာပေါ့တမီးကိုလည်းကျေးဇူးအများကြီးတင်ပါတယ်ကွာမလိုပါဘူးဖေကြီးရာတားဖာစင်းနေမယ်လုပ်ပြရမှာမဟုတ်လားဒီသားကဘာသဘောကျကြလဲဟာမောင်ကျော်သားလာလာလာအတော်ပဲမင်းကစောင့်နေတာကွာကဲထားဦးလို့ခလာဩကျပါလေအေးစစ်လို့ပါအချိန်ရပါလေတေးကျသားမလားဩကွန်ပျူတာစနာတခုဖွင့်ကောင်းမလားအဲ့ဒါအကြဲလဲစဉ်းစားနေတာ ਨੇ ကုန်နေတခုသွားလေ့လာမှုလေအရှင်ဘာဖြစ်ပါအောင်မေးကြည့်ရဆန်ရောကွန်ပျူတာစိတ်ဝင်စားလား No ခေကလေကွန်ပျူတာခေရောက်နေပြီဘာလို့လုပ်ပဲဒီလဲထိုင်လို့ရှင်သူများလုံးကိုခြံရဲလေမလို့ပါဘူးကွန်ပျူတာမတက်လဲဘာမှဖြစ်မသွားအောင်တက်တော့ကိုယ့်ရဲ့ကောင်းတာပေါ့ကွာအဲကွန်ပျူတာဆိုတာကလေကွာ high technology အစင်းမြင့်နေပြီနည်းပညာဆိုတော့တာမန်လူတွေလည်းဘလို့မှလိုက်နိုင်မှာမဟုတ်ဘူးအမလေးမနေ့တနေ့ကမှ10000အောင်ပြီကွန်ပျူတာတက်နေတဲ့သူတွေတပုံကြီးကီကိုလေးနေတဲ့ရောစာလေးစီတော့တယ်တော့ကွန်ပျူတာတက်တယ်လို့ပြောလို့မရဘူးကွာကွန်ပျူတာဆိုတာလူတွေကထွင်တာအဲ့လူတွေကထွင်တာတဲ့ဟာလူတွေကပြန်ကြောက်နေရတဲ့ဆာလကတွေကမာကြီးမှအထမ်းပဲဟာရိုးနေမနားနိုင်ဘူးအောင်မဘာလို့နားမလဲရမှာလဲမင်းကကွန်ပျူတာအကြောင်းကိုဘာလို့နားနိုင်လဲဟင်ရှင်းလာရမ်းမဆနဲ့နော်ရှင်းရောဘလောက်တိလို့လဲမင်းလည်းဆိုင်တော့အစာပေါင်းပြတော့ပိုသိတာဘောကကိုကတင်းပေါင်းမဆယ်စုတစုလောက်ကွန်ပျူတာနဲ့နမန်းလုံးလာတိတိတော့လုံနေနဲ့ထင်မကြီးဘူးမင်းထင်မကြီးတယ်ကိုဘာဖြစ်သွားပါဦးမင်းကလေထက်စီးရတယ်နေချင်တယ်ထက်စီးနေချင်လို့ရှိရင်သူများပေါ်ရောက်အကျိုးသားပါလားဟမ်သူကအောက်ကလည်းနေသေးတယ်အပေါ်စီးရလည်းကြည့်နေတယ်လို့မင်းချိမှမင်းမြင်မှာပေါ့အဲတခုတော့ရှိရဲ့ဟိုခုံယူတော့ကြည့်တော့နေနိုင်တယ်ဒါပေမဲ့ဘယ်တော့မှခုံပြုတ်ကြမှာမင်းကဘူးပေါ်မှာတေးတာလေရှင်ဟာလေလူတစ်ဖက်သားမခံကြောက်တိတ်ပြောတာပဲဒီမှာရှင်သိထားဖို့ကဆန်နီစော်တို့ကမလောက်ချင်တာနေမယ်လုတ်လို့ရတာမဖြစ်ဘူးဆိုတာမရှိဘူးသဘောပေါက်တော်သားမကွာ YouTube နဲ့ရှောက်ပြောပနေလဲမင်းကိုမင်းဘာမှဆိုလုတ်လို့ရတယ်ငါထင်တယ်လို့လားဒါဆိုရင်ရှင်းနေကြမှလည်းလောင်းမလားအဲ့တော့ပြောတာဗောအင်္ဂလိပ်တမ်းပဲဘာလောင်းသားဝါသနာပါတယ်မမီးနဲ့ဟာရှင်းနေပါဆိုင်လဲရှော့ကြမှမေးနေတာပဲဖြစ်ရှင်းကြမှလည်းလောင်းမလားမလောင်းလားဒါပဲပြောပြောဘာလောင်းအောင်လဲပြောကြမှကွန်ပျူတာတင်နန်းတစ်ခုခုမှာသတ်မှတ်ချိန်အတွင်းထိတ်ဆုံးအမှတ်နဲ့အောင်မြင်စေရမယ်ရှင်းလောင်းမလားမင်းတို့ဘင်္ဂလီယာထိတ်ဆုံးအမှတ်ရမယ်ဟုတ်လားတိတ်လေတော့တော့ထွက်နေနဲ့နော်အဲ့ဒီထိတ်ဆုံးအမှတ်ကြီးပါလေမပြောနဲ့မင်း IDC ရောပဲအောင်လို့ဘာလဲ IDC International Diploma in Computer Studies အဲ့တော့လို့မင်းရှင်းမှာတသက်လုံးဒူးတော့သွားမယ်တသက်လုံးဒူးတော့သွားမှာရှင်တကယ်ပြောတာနော်ငါလူကြီးကလိမ့်မလား
တန်းနေတော့တကယ်လို့မေးမအောင်မြင်ဘူးဆိုလို့ရှိရင်ငါ့ကိုပါရပေးစမ်းရှင်ခိုင်းတာကိုကျမလုပ်ကဲကျိတ်တေးကြရနော်တေးကြရအဲ့ဒါဆိုရင်ရှင်နဲ့ကျမနဲ့စာချုပ်ထုတ်မယ်စာချုပ်ပါစာချုပ်အလောင်းစာစာချုပ်လေအဲ့ဒါမှတေးကြသွားမှာအဲ့ဒီတော့ဖဖရှိမှစာချုပ်တွေအများကြီးပဲကျမသွားယူမယ်ရှင်ဒီကနေထိုင်ဆောင်နော်ရှင်နဲ့ကျမနဲ့တွေ့ကြသေးတာပေါ့စိတ်ချပါလားကျုပ်ဒီကတပွားဝထိုင်ဆောင်နေရှင်နေရှင်နေရှင်ရှင်နေတာရက်တက်သွားကျမနှုတ်ပြတော့ကျော်သွားမင်းတို့ကသိကြရဲ့တော်တော်ကြအပြည့်ပြည့်နဲ့တကောင်းပြီးထွက်နေတော့ဘယ်ချောင်းလဲဘယ်ဒီကောင်လေးဒလုံးလေးမဆုံးပါဘူးကွာကျော်ဒီမှာဒေသတ်ဒီမှာထိုးချက်စားရတော့တော်တော်ကောင်းလာပြီဒီတက်တဲ့ပြည့်ခိင်းနဲ့ကြီးစော်ထိုးပြီးကောင်းပါပြီကွာထိုးပါမယ်ထိုးပါမယ်ငါငါအတိအကျကန့်ကွက်တယ်မရတော့ဘူးအထွန်းအခုအချိန်မှာတရားမင်းစဉ်းစားတော့မှမရတော့ဘူးမန်နေကဆွတ်ဆက်တက်ကုန်ပြီဘာကြောင့်လဲဟာဘာကြောင့်ဒီလိုဖြစ်ကုန်လဲငါ့ကိုပြောစမ်းပါဦးမသိပါဘူးဘာအဲ့လူကြီးအရန်အနိုင်လိုချင်တာဟာသူ့စီမှာလက်မြောက်အရှုံးပေးရမှာအောင်လဲငါနက်နက်လေးမှမလိုလားဘူးအဲ့ဒါဘာကြောင့်လဲဆိုတာငါ့ကိုကလည်းမသိဘူးဟေးနင်မသိပါနဲ့ငါသိတယ်ဆန်နေนี่ดูเนี่ยกวนรู้ออกแท้มานี่ย่องมันไม่ตีย่องนี่ดูสิว่านี่กูไม่ตีหรอกล่ะฮะนี่อ่ะแหละตีแบบไม่ใช่อ่ะชอบเปล่านี่เปล่าตูเนี่ยงาเนี่ยสะไต่นี่ล่ะฮะชုံးเนี่ยตูอ่ะนายเนี่ยตูสิปุ๊ดเนี่ยนู่ยามะอเนทางาก็อนายไม่แค่ชုံးไม่ไปเว้ยนี่บลูตาตานี่อ่ะสะกะลงเนี่ยตูรู้ไม่หรอกนี่ไม่ป้อวูอ๋อนี่ล้มอ่ะไม่ป้อวูนี่ดีกูมีก็ตีน้องล้มอ่ะไม่ได้อ่ะวะอะโลไม่ใช่อะโลอยากหรอตีแบบไม่ใช่ล่ะนี่งาก็ไม่ต้านเนี่ยหรองาเปล่าทับพี่เนาะငါတော့ဒီ certificate ကိုမဲရရအောင်ယူမှာပဲ။နင်ငါ့ကိုဘလို့မှမတားနဲ့တော့။ငါနေချစ်သူတယောက်လေ။ဟမ်နင်ငါပြောတော့နားမထောင်တော့ဘူးလား။နင်ကလေငါ့ကိုဒီစကလုံးကြီးနဲ့ပဲကြိုင်ကြိုင်ပေါက်နေတာပဲ။ငါကနင့်ကိုချစ်လို့ချစ်ခဲ့တာ။နင်ကလည်းငါ့ကိုချစ်တယ်မလား။ကဲအဲ့ဒါဆိုစကားများမနေကောက်ပေါ်တဲ့သွားမယ်။သွားမယ်။ငါပေါ်မှာလေအများကြီးပဲ။ငါဘယ်လိုစမ်းမှန်းတော့မသိတော့။
တို့မကြီးရဲ့စားနဲ့မျက်နှာလည်းကွာတော့မရှိဘူးကော်ဖီလေးပါလေးတောက်ပါအောင်သမီးနဲ့မှမစားပါအောင်ဒီကိစ္စရမောင်ကျော်စွာအောင်ကျေးဇူးတင်ရမယ်သူကြောင့်ဒါကြောင့်ကော်ဖီလေးတောက်လို့ပေါင်းသမီးရဲ့ရဲ့အမုံနဲ့စားပါဟုတ်ဒီခဏလေးသမီးသားလေးတို့ဟေးဟမ်သမီးကိုကွန်ပျူတာတလုံးလောက်ဝယ်ပေးပါလားကွန်ပျူတာโอเคရမယ်ရမယ်ဆောင်းမရှိပါမောင်ကျော်ဇော်လိုက်ဟောင်းကဲပြောပါတမတော်တော်ပါဒီမှာကွာမင်းညီမကကွန်ပျူတာတလုံးလိုချင်လို့တဲ့အမြဲဆုံးစွမ်းဆောင်ပေးတဲ့တောင်းကွာโอเคโอเคโอเคဘာနာလဲကွာကျင်းကိုရမ်းနေရပါလေချီးကျူးတယ် congratulation ပါပဲလို့ပါဘူးရှော့ဘာပါလဲဘာလဲလာရှင့်အခုမှစာချုပ်ထဲမှာပါတဲ့ဂရိတိုင်းရှင့်ကျမရှင့်မလာဒုထောက်စိတ်ချပါ तू ကသိတ်ကိုဂရိတည်တယ်ကောဒုဘဝဒုရဆိုရင်ဒုတမိုင်းထဲမှာလေဂရိမတီခဲ့ဘူးဆိုတာလောကမရှိရဲ့ဘူးဂရိမတီပါအောင်တေမာထဲတော့ကြောက်ရှင့်အပေါ်ကြီးပြောမနေပါနဲ့ဒီလောက်လေးလည်းစမ်းရတယ်မစိုးပါနဲ့စမ်းနေဆိုရင်မင်းရှင့်မှာကိုဒုထောက်မှာကွာအဲယောက်ျားတယောက်မိန်းကလေးတယောက်ရှိတော့ဘာဖြစ်လို့ထူထောက်ရလဲဆိုတော့ဒီမျက်စိတွေမှာမြင်အောင်ကြည့်လိုက်တာအဲဒီထူထောက်တဲ့ယောက်ျားယောက်ရဲ့ရှင်ထဲမှာမင်းရဲ့ပုံရိပ်တွေအများကြီးပဲအများကြီးပဲမင်းကိုသစ္စာတရားတခုပြောမင်းကိုရေးလဲခိုက်တယ်ကွာတိတ်ချက်တယ်ဒါရှင်ဘာပြောလိုက်လဲမင်းကိုတိတ်ချက်တယ်လို့ပြောတာမင်းကိုလက်ထက်ချင်ကွာထားတယ်မဟုတ်ชิดท่าซ้ํามาโอ้ท่าเลยท่าเลยเชี่ยจม้าโอ้ชิดเด้ห่อล่ะแม่มาเลยไอ้ขาโมชิ่นโหลเปียวถัดเดปูจ่อซาญุ่ยเชี่ยยูไหนล่ะห่อเกชิ่นยูไหนบิยูยูไหนบิชิ่นสกาโมเนี่ยอะเด็บแบบลงมาไม่ชิ่นชิ่นยูไหนล่ะตอตอกว่าแม่มาเสร็จเปียวเลยดิแม่ซั่นนี่รอเนี่ยออกมาก่อนเข้ามาก่อนအင်းဒီတော့ရေတော်လေးတော့ချစ်တယ်ကွာမင်းကလာချစ်တယ်ကွာတဘောမဆောင်ဘူးတဘောမဆောင်ဘူးမင်းကကိုချစ်တယ်ဆိုတော့ဟိုငငယ်လေးတည်းကကိုချစ်လာမင်းစစ်တန်းချောင်းလို့ပြောတယ်ကိုချစ်လာမချစ်နဲ့ရှင်ကျမမချစ်နဲ့ရှင်စီကချစ်တယ်ဆိုတဲ့စကားကိုကျမလုံးဝမကြားချင်ဘူးရှင်ကလည်းကျမလုံးဝချစ်လို့မရဘူးဒီမဆန်းရောမင်းကိုတိုက်လို့တော့ကွာမင်းတိုက်လာငါတေးတယ်ငါတေးသွားတော့ငါဝိညာဉ်မင်းတော့အမြဲတမ်းလိုက်နေတယ်เงินกูเช่นน่ะหรอกนะกว่าบลูชินน่ะเนี่ยง้างก็ไปตีเลยกว่าชิยูเลยพี่ห่อเดชิฮะเลยต้มไม่เอายูตนนี่ชิกูชิมาเป็ดเมี้ยจิไล่อชิฮะแม้มาเป็ดกูชิก็ชิตะเลยทีมาจม้าตีจ่าပြောไล่ตีๆช้าๆหน้าถองชิจม้าชิบ่บัดดอมมาใส่กูเนบาปิดหลอแล้วสรอกจม้าไอ้ใส่กูเนี่ยมาชิฮะลงมาชิไม่ได้โลเว้ยชิเย็นเนี่ยยောက်ก็จม้าแทบเดียวมั้ยทุ่นน่ะค่ะจม้าชิดถูกเลยจม้าทุ่นน่ะเอาไปชิดเลยทุ่นน่ะแล้วแทบชิดโอ้จม้าชิดโอ้ไม่อยากอ่ะเราเปลี่ยนแผนค่ะThank you.
ဆန်နီဇော်နှင့်ကျော်စွာညွန့်တို့သူအဖြစ်ပြညာဖြစ်ပြီးနောက်ပိုင်းတွင်ကျော်စွာညွန့်တယောက်ဖြစ်ကြောင့်ခံစားရသောတရားကိုညမာပိုက်ပြီးနောက်တစ်ခေါက်စင်မောလိုက်ရန်ဆွတ်ခွာသွားလေသူဝိုင်းသူ့အကောင်ပြောင်းလဲမှုကံတရားကိုဆန်နီဇော်တယောက်ခံစားဖို့အချိန်လိုရောက်ရှိလာတယ်အကြောင်းမှာဖခင်ဖြစ်သူဥပဇုံရုတ်တရက်အုံနောက်သွေးကြောဖြင့်သိဆုံးသွားသည်သမီးတယောက်လည်းတားခဲ့ပြီလားမေးရဲ့သမီးတယောက်လည်းတားခဲ့ပြီလားဆရာကြီးကျမတို့တူရတိတက်ပြစ်ထားခဲ့မလားဆရာကြီးပြောတော့ပါဦးအပြစ်ဆုံးလိုက်ရဆရာကြီးအကြမ်းတော့ဆရာကြီးတန်ရင်းတဲ့ဒီစီဝိုင်းတဲ့ဘယ်ညာဦးစင်းတဲ့လူရှိတော့အားလုံးကမောက်ကမဖြစ်ကုန်ပြီသမီးအမေကလည်းမောက်တဲ့ကတမ်းတမ်းမီးတော်ဝီးရတာစီဝါရေးကြောင့်ဘာမှနားမလဲဆိုဆန်နီဇော်တယောက်ဥပဇော်မသိရင်ကရှေးရဝင်ထားသောကုမ္ပဏီများယင်းဤထားသောကုမ္ပဏီစီးများအားလုံးအရှုံးပေါ်ရသလိုဒုံစီစိတ်ချသောကုသလင်များ၏စည်စားခြင်းတွေကိုခံစားနေရပြီးကျင်ရှိလာသောအကျွေးတွေကိုနိုင်ငံဖြည့်ရှင်းနေရသည်ကားဆောင်ရောင်းရတဲ့အချိန်ကြီးတဲ့အဲ့အဲ့ကျွန်မလည်းမြင်ရတယ်။တော်ကြပါလို့ရှိရင်တော်ကြပါ။ကျွန်မဒီကိစ္စကိုဘာမှလည်းနားလဲလားမဟုတ်ဘူး။ကျွန်မရဲ့ကားဆက်လို့လားအကုန်လုံးရောင်းပြီးဆွဲဆက်ပြီးပြီ။ရောင်းကြရသလိုဒီအိမ်ကြီးတစ်အိမ်ပဲရှိတာ။ရှင်တို့နောက်လာဆိုနေတယ်ဒီအိမ်ကိုကျွန်မရောင်းပေးမယ်။ကျွန်တော်တောက်ခဲ့ပြီပါ။အမေ။အဲ့တော့ကျွန်တော်ဒီမှာဖြစ်နေတာ။ဟုတ်ပါဘူး။ဒီဟာကျွန်တော်ကျွန်တော်တို့ဒီကိစ္စကိုကျွန်တော်မသိနေကြရတယ်မှာပဲ။ကျွန်တော်ရေးတိုက်ကိုကြောင်းမှာပဲ။ဟိုပြေလည်ကြပါလိမ့်မယ်။အခုတော့သင်္ကြန်ခန်းကြမှာချင်းတောက်မှာပါလေ။တောက်ရောက်ပြီတော့သူ့ကိုအရင်ပေးပြ။သူကြောင်းရည်ကစန်နီဇော့အတွက်ဘလို့မှမခံစားနိုင်လောက်အောင်ဖြစ်သွားတယ်။ဘဝရဲ့ပြောင်းလဲမှုတန်ကိုချိန်မိခံစားနေရတယ်။စန်နီဘဝမှာဘာမှမရှိရော။အကုန်စရာဆိုလို့အလင်းတန်းတစ်ခုပဲရှိတယ်။ဒါပေမဲ့ထွန်းနိုင်ဆိုတဲ့အဲ့ဒီအလင်းတန်းကနင်ပဲပြောက်နေရလဲဟာငါဘာဖြစ်လို့ဆိုတာနင်မသိဘူးလားနေနိုင်လိုက်တာထွန်းရဲ့ဆန်နီဘာလဲ ओले ဘာပြောလို့လဲပြောလေထွန်းရဲ့မင်းလည်းလည်းလို့စတာဟာနင်ပြောတဲ့ဘဝဘာလဲမာတီတဲနဲ့တော့တင်းမဆင်ဘူးသွားလို့မလားဟာနင်ဆင်ဘူးသွားလို့မဟုတ်လားဘာဘာလုပ်လို့လဲ။မလုပ်တော့လုပ်မလို့ဟာ။စင်ကာပူကပြန်လာတဲ့ငါ့တင်ချင်းတယောက်ကငါ့အတွက်အားလုံးကြော်တယ်ဟာ။ဘလို့ကိစ္စနဲ့ဘလို့ကိစ္စအားလုံးနဲ့သူကငါ့ကိုကူညီပေးတယ်။ဒီကိစ္စကငါ့အတွက်အခွင့်အရေးပဲဟာ။မလည်းလည်းဆူဆူမှလုပ်မဖြစ်ဘူး။ငါတော့မဟုတ်ဖြစ်မှာစမ်းနေတာ။ဟောက်ခွက်လို့ပါနော်။တို့ရဲ့ဒီချက်စလိုက်ငါ့တယောက်ထဲခိုကိုရမရှိဖြစ်နေတဲ့အချိန်ကြောင့်你摸了多少钱的？我困了吧？困不了不？你用啊，别多嘛，困不了不？第一次啊，你那玩意没有收拢子，我多么偏，多么偏没得啥。多嘛，多嘛，过去嘛，我不赌嘛，我打牌我不输，多着，够了多着，我他妈掉嘛没得呢。我说了吧，三弟啊，那怎么？哭了，三弟那么多，那么虚荣，三弟也被骂得啥兮兮，讲一开的走路，
အထင်းတော်ကြီးတော်စောတယ်ပဲရှိရည်အားမငယ်စားမှလည်းသမီးရဲ့ကြီးစောတယောက်လုံးရှိပါသေးတယ်ဒီအင်းကြီးမှမနေရတော့ပါရေးလေကြီးစောအာကုစားမှသမီးတို့ကကြီးစောဈေးရောက်ကြွေးမယ်နားလည်းလားသမီးကြီးစောရဲ့ပါရပြစ်ကုန်ရတယ်အချိန်တော်တော်လေးတွင်းမှလူတွေအရာဝတ္ထုတွေဘာလို့တလောက်တော့ပြောင်းလဲကုန်ရတယ်ဆရီနားမလဲတော့တော်ကံတရားဆိုတော့တို့ဘက်သမီးနေကြီးမင်းကြီးရှိကြတယ်ရှိကြတယ်အဲ့ဒါကိုကြည်ကြီးစိုးတို့တူရင်ကြံ့ညံ့ခိုင်းမှုလို့တဲ့စိတ်တက်ကိုကြံ့ညံ့ခိုင်းတာမှအရေးကြီးတယ်သမီးလေးရယ်နော်ကြည်စိုးတယောက်လုံးရှိပါအာမေအာမေနဲ့ကျွန်တော်မနေ့ရောက်တာပါကြီးစိုးဘယ်လိုဖြစ်နေတာလဲအင်္ဂါမရှိလားဘာအင်္ဂါမရှိဘူးလားမင်းဘာမှမသိသေးဘူးလား
မင်းဘာမှမသိဘူးလားမောင်ကျော်စွာဘာဖြစ်လို့လဲကြည့်စောမင်းမိတဲ့ဆရာကြီးမရှိတော့ဘူးဆရာကြီးဆုံးသွားပြီအန်ကေဆုံးသွားပြီဟုတ်လားဟုတ်တယ်မောင်ကျော်စွာဟုတ်တယ်မင်းအန်ကေဆုံးသွားပြီနော်အကူတော်ရီကတစ်ခုပြီးတစ်ခုဝင်းပြဿနာရီကတစ်ခုပြီးတစ်ခုတက်ဆန်နေတဲ့ကြည်ကြီးစောတော့ဘာလို့လို့ဘာကဲမှမသိပါဘူးကွာအကျွေးတွေလည်းလည်းပြတဲ့နေပြီနေပြီတက်နေပြီအကျွေးတွေများလာပြီကွာဟာဒီလောက်တော့ဖြစ်သွားပြီလားကြည်စောရဲ့တီးရဲဆိုးပါလားမောင်ကျော်စွာရဲ့အကျွေးတွေများလုံးလို့ဒီအင်ကြီးကိုရောက်ပြီးအကျွေးတွေဆက်ရမယ်ကြည်ကြီးစောနဲ့သမီးလေးတို့ဘဲသွားလို့ဘယ်မှလည်းမှမသိပါဘူးကွာကြည်ကြီးစောတို့ပြင်မသားမှာမောင်ကျော်စွာကြည်စောတို့ပြင်မထားပါနဲ့ကွယ်အားကိုပြရစေကြည်စောတို့ကျွန်တော်ပြင်မထားပါဘူးဗျာအခုကျွန်တော်ရောက်လာပြီပဲကြည်စောဘာမှမဟုတ်ဘူးနဲ့အားလုံးအစားလိုက်ရကျွန်တော်တောင်းဝင်နေဗျာမောင်ကျော်စွာမင်းရောက်လာပြီဆိုတော့ကြည်ကြီးစောတို့အားကိုရတော့ဘောကွယ်ဒီစကားကိုသမီးလေးများသိနေဘလို့ညှို့ဝင်သွားလိုက်မလဲလို့ကဲစောအောင်ဗျာဟဲ့ရစ်စီုံကတမင်လာခဲ့တာဟာကဲပြောအဘကူနေရဟိုကဲပြောပါမင်းငါနေရဒီလောက်ပြောရမယ့်လူလားမဟုတ်တာဟိုကအချင်းသိမ့်မြကစက်တက်နိုင်ဆိုရင်ငါအဲ့ခံဝင်ပြူသွားကြရှိအေးပါဟာဟိုငါအလုပ်တစ်ခုလောက်လုပ်ချင်လို့လို့နေရလဲဟာငါ့ကိုနောက်နေစမ်းပါနဲ့ဟာငါနောက်နေတာမဟုတ်ဘူးဟာငါအတီပြောနေတာငါအလုပ်မလုပ်လို့မဖြစ်တော့ငါအကြောင်းလည်းမြင်ကြပါပါအော်ဟိုနေ့ဖြေဆုံးသွားတော့ငါကြားတယ်ဟိုကားလေးကဒီမှာအလုပ်တရားကြီးအရန်ရှုပ်နေလို့မလာပြတာစိတ်ကောင်းပါပါနော်အေးပါဟာရပါတယ်ဟိုဒါနဲ့ငါလုပ်ခေစားအောင်နင်းနဲ့ငါအကြောင်းသိပါတယ်ဟဲ့နင်းနဲ့ငါနဲ့တင်တန်းပြူတက်ခဲ့တာပဲငါ့ရဲ့ကြွညံ့မှုကိုနင်းသိဆုံးမဖြစ်မှာပါငါသိပါတယ်ဆန်နီယာခုလောလောဆယ်ငါတို့ကုမ္ပဏီမှာဖီကီစီမရှိဘူးဟာဟိုသူ့ညာနဲ့သူလေးအလုပ်တရားပြည့်နေတာဟဲ့ချွချွရဲ့เนี่ยဒီကုံကြီးကဒရိုက်တာတယောက်ပဲဟာမိအမျိုးသားလည်းဒီကုံကြီးကအန်ဒီဆိုနင်တို့ရဲ့ force နဲ့ဆိုရင်ငါတော်နေရတခုတော့ဆွဲသွင်းလို့ရပါတယ်ဟဲ့ငါတကယ်အခက်အခဲဖြစ်နေလို့ပါနော်ငါထင်သောက်မလွယ်ဘူးဆန်နီယာဟိုဝန်ထမ်းရေးချဲ့ခန့်ထားတဲ့ကိစ္စလေးငါလည်းမဆိုင်ဟိုကအမျိုးသားလည်းဟာဒီလိုမျိုးတသိမွှားကိစ္စလေးလို့ခေါင်းနဲ့လောဝထည့်ထားနေတာပေါ့ဟိုသူ့နေရာနဲ့သူလေးဆက်ရှင်နဲ့ခွဲထားတာဟာဟိုတကယ်လို့ပေါ့လေဒီကိစ္စခေါ်ခဲ့ရင်ငါတော်ပါပြီဟာဒီလောက်ခက်ခဲလိမ့်မယ်မထင်လို့ငါနဲ့စီလာခဲ့တာဟာနဲ့အတွက်ဒီလောက်ခက်ခဲနေမယ်ဆိုရင်ကိစ္စမရှိပါဘူးငါ့ငါတခြားကုမ္ပဏီမှာပဲရှာပါမယ်ဟိုစိတ်ရှာစမ်းညာဟိုတကယ်လို့လေဗီကီစီခေါ်ရင်ငါနှိရှို့ပို့ဆက်လိုက်မယ်နော်ရပါတယ်ဟာဒီကိစ္စကိုနင့်ကောင်းလို့မထည့်ပါနဲ့ငါအခုလိုလက်ခံစကားပြောရတော့ပဲကျေးဇူးတင်ပါဦးငါသွားမယ်ကိုရောက်လာကြကြီးစောင်းကြီးကြီးစောင်းကြီးစောင်းရှိတယ်ဟောပြီးမှာကြီးစောင်းရှင့်ဘာပြောလိုက်ဒီလဲကိုကိုတိစင်ပါလာမအေးစစ်တာမပြီးခဲ့တဲ့ပြဿနာရအောင်။ကောင်းမလို့မတော်တာနော်။အပြီးပဲမဟုတ်လို့ရော။ဆန်နီစိတ်မကောင်းဖြစ်မဲ့စကားမျိုးကိုဘယ်တော့မှပြောတော့ပါဘူး။ဘာဖြစ်လို့လဲဆိုတော့ကောင်းနေရအစ်ဖြစ်လာပြီ။ဆန်နီစိတ်မကောင်းဖြစ်မှာကိုမလိုလားကွာ။ဘူးဆန်နီဖြစ်နေတဲ့လက်ရှိအခြေအနေနဲ့ဖြစ်လာမယ့်ကံကြမ္မာတွေအားလုံးအားငယ်နေ။တော့မှမရှိအောင်ဖြစ်တယ်။ဖြစ်ကြတ
ချပါဦးကျော်စံရောစံကြီးရဲ့ဘဝဘယ်တော့မှလည်းအရှုံးမပေးခဲ့ဘူးဘယ်တော့မှလည်းအရှုံးမေးမှာမဟုတ်ဘူးဒါတွေပဲဖြစ်ခဲ့ဖြစ်ခဲ့ဒါတွေပဲဖြစ်လာဖြစ်လာစံကြီးဟာရှင်ဆိုင်ကိုအစင်သက်ကျေအဲ့ဒီလိုစိတ်ထားမျိုးထားနိုင်ရမယ်ဘာမှရှင်းမဆိုင်ရတဲ့အကြောင်းရှိတယ်။တန်နေတာမကိုအများကြီးရှိဘူး။တန်ရှင်းဆိုင်ရတဲ့ပြဿနာတွေတွေးကြုံရတဲ့ခက်ခဲအောင်ကိုပြုလို့လေ။တော့တကူကူဒီမှာကျေးဇူးတင်ပါတယ်ကျော်သားဘလို့အောင်စတိအတွက်ဘာမှမလို့ဆန်နီမသာဆက်ဆက်ကြည့်အောင်လုပ်သွားနိုင်မှာအဲ့လိုမတော့မာနဆိုရဲ့ရောက်ဆန်နီထိုင်းနေတဲ့ပြဿနာလေးပါကိုတော့အဲ့ဒါကြီးထားမှနေကွာပြီးခဲ့တဲ့အားလုံးကိုကိုတောင်းပန်ပါတယ်ဆန်နီခုချိန်မှာဘယ်လိုခံစားနေရလဲဘာတွေဖြစ်နေမလဲဆိုတာကိုနားလေကိုလည်းဆန်နီနားလေပြီးတော့တိုင်ငယ်မရှိတဲ့နောက်ပိုင်းမှာတန်ဒီကိစ္စရအောင်ကိုတောင်းဝင်ပေးပြရစီကိုလူရင်းကြောက်လို့လည်းတော့တန်ဒီကိုကိုလိုသဘောထားတဲ့အတွက်ကျေးဇူးတင်ပါတယ်တန်နဲ့တန်ဒီပြောထားပြီပဲလို့အပ်ပါဘူးလို့တန်ဒီအတွက်နဲ့ကိုကျော်စားရဲ့အချိန်ကိုဖြုံးသေးပါနဲ့တန်ဒီရဲ့တမိုင်းကိုစနီလနဲ့စနီရေးပြရစီစနီကိုနားလိုက်ပေးပါကိုနားလိုက်ပါလေစနီရဲ့ကိုပြောတဲ့စကားတွေကိုစနီအနေနဲ့ခေါင်းလေးထားပြီးစဉ်းစားကြည့်ပါချိန်ချိန်မှာတော့ကိုယ့်ရဲ့စိတ်နာတွေကိုယ့်ရဲ့သဘောထားတွေမနေနားလောက်ပါခုချိန်မှာတော့စနီကိုကိုတိုက်ခံလို့ဘာမှမပြောဘူးကိုကလုံးဆရာရှိတာဆက်လုပ်တော့ဒါတော့ရှင်းသဘောပဲလေ။ဆန်နီကတော့ဘသူစီမမအကူအညီမတောင်းနဲ့တော့။ကဲပါဒါနဲ့ထားလိုက်ပါ။အဲဆန်နီကိုမေးစရာတခုရှိတယ်ကွာ။ကိုယ်နေတဲ့ဘော်လေးပြီးခွင့်ရမယ်ဆိုရင်ဖြေကျန်။ဆန်နီနဲ့ဖုန်းနိုင်တဲ့အခြေအနေမျိုးလေ။ဒီတိုင်းပဲလေ။အရင်နဲ့ပေါ့။ဘာမှမပြောင်းလဲပါဘူး။ဒီစီကြရကိုရတဲ့အများကြီးဝမ်းသာပါခဲကိုတောင်းလဲတော့ကိုတော့မှမအေးစိတ်လာတော့先生你老大叔叔，你别给我变样了。啊，要到我们家里哦。嗯，今天看到你，那种你谁要老板是吧？那我嘞，你哎，你看嘞，这老多嘞，我今天不白白也看了嘛，等你路嘛，等你啥啦？啊，你路路白工看了嘛，风里滴滴滴，你别你那么无语啊。多少嘛，老大叔叔耶，你嘛哩，眉毛么细，鼻子么细，眉毛细，怕不是那路啊娘？老板，你说点你什么呢哈？你看我表嘞。没有，我是零零零的。那我有没得没事的了嘿？哈哈哈哈哈！这哪是讲来着？是讲你，那还没得呢。当这微信弄个都不多哈，这家就约他了。哎，约他天天的，俺就要看你路哈，你记约别什么？嗯。路约嘛的。俺路在哪哈？表来骗俺没？骗俺？地公里嘛，你那人都说不讲没哈？今年疫情的把子那丢了，最高你预备啊？Thank you.
ကိုတောင်းမှမှာလေဆန်နေရဲ့ကိုဆန်နေသွားခြင်းနေရကိုလိုက်ပို့ပြီလားဟာရတယ်ဟာခုမှကားလာနေဆန်နေသွားရမနော်ဥစားထားပဲအဲ့ဒါဆိုရင်တနည်းစာချုပ်လိုက်လေပွဲစားရေးပိုင်းမပါဘူးဆိုတော့တီးကြရနော်အော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ကျေးဇူးပါပဲရှင်ရှင်ရှင်ကောင်းပြီဟဲ့ကြောက်လားနေရနေငေါ့ဘူးနမင်းကိုခေါ်ပါလို့ဆိုပြောတာမရအောင်ကဲမနာစိုးလာဒီဘာကိစ္စပြောငါပေါ်တော့ဒီရောက်ကိစ္စနင်းစီလာပြီကုညီတောင်းတယ်ဒီလိုကညတ်ငယ်ကြီးကသူ့အစားပတ်သက်ရှိတယ်။သူ့သူ့ဖေဆိုးကတော့ခါပြတ်ပြီးတော့ဒုက္ခရောက်နေ။အကျွေးတွေလည်းဝိုင်းနေ။ကားလည်းအကျွေးနဲ့တိတ်ချာ။ဆိတ်လာတဲ့ယောင်။သူ့နေ့စဉ်လာတဲ့ကိစ္စကတော့သူ့တို့အိမ်ရောက်လို့မယ်။အဲ့ဒါနဲ့ကျေးဇူးပြုလို့ငါမျက်နှာကြည့်ပြီးတော့ခဏဝယ်ပေးသားမှာ။ဟဲ့ငါအခုပဲလုပ်ငန်းတက်တွေ့သုံးမဲ့အိမ်ခန်းကိုရှာခိုင်းတာလားဟဲ့နင်ပြောတာအိမ်နဲ့ခြံနဲ့ဆိုတော့ဈေးကအရန်กว่าနေမှာပေါ့နင်ကပတ်သက်ရှိရပဲဟာနင်နိုင်ပါလေငါသိပါတယ်တစ်ထိမှရလုပ်ပါမှာနင်ကလာမနေပြန်ပြီနင်ကလည်းလာပြီးတော့မနေတာဒုက္ခကဲပါငါနင်းမျက်နှာနဲ့ပဲငါဝင်လိုက်ပါကြည့်တော့နော်ငါလည်းအိမ်တွင်းအသပြင်လုပ်ငန်းလုပ်မယ်လို့စိတ်ကူးထားတယ်ဟာပိုကောင်းတော့ဒီကပိုပြီးတော့ဆင်ပြေပြေတရားကြည့်ပဲခြံနဲ့ကြည့်ပဲนี่แกแกเซ็นดีวะลูกมะล่ะพี่ก็ถ้าเนี่ยนิดติงเงินจริงอ่ะจองจองเลยล่ะเบงเกลีล่ะเบงเกลีวะฮะถ้าจองเนาะเนี่ยไม่บอกว่าโหเลยตัวนี้กูทุกข์ยกนี่ล่ะเนี่ยแหละตัวเดียวไม่ทันแล้วเนี่ยก็นี่กูยังไม่หมดล่ะเอ้ยว่ะเฮ้ยงากูหนีไล่ไปมั้ยအထူးအဲ့တော့ကြီးဒီကဒီတိုင်းပဲထားတော့မှာငါဘိုက်စားရတခုလို့မလီအငက်နော်နေငယ်ကြီးကြမယ်ငါသိပြီးသားအခုပဲငါသွားစီစဉ်လိုက်မယ်ခဏစောင့်ဆိုရင်မမကငွေကြေးကိုလုံချေပေးရမယ်။ဟုတ်ချက်ပြန်လုံချေပေးပါမမ။ကောင်းပြီလေ။ဟိုဒါနဲ့စကားမဆက်ညီမလေး။ညီမလေးတို့ဒီညာဘယ်တော့လောက်ပြောင်းပြစ်ပေးမယ်စိတ်ကူးလဲ။အဲ့ဒါတော့တေချာမသိသေးဘူးမမ။ဒီအိမ်ကိုရောင်းပြီးမှပဲ။အဲ့ဒီကိစ္စကိုစီစဉ်ရမှာပါ။ဒီအိမ်ကိုရောင်းလို့ရတဲ့ငွေရလဲ။ဘယ်လောက်ထိဆန်နီရို၃ပိုင်ခွင့်ရှိလဲဆိုတော့ဆန်နီရို မသိသေးဘူး။အော်ဟိုဒါမဲ့မမစိတ်ပူပါနဲ့နော်။ဒီအိမ်ကိုချက်ချင်းရောင်းပြရတယ်လေဆန်ညို့အချားလေးညောက်ထွက်သွားပြီမှာပါဟိုစိတ်မပူပါနဲ့အိုးမမအဲ့ဒီတဘောကြီးပြောတာမဟုတ်ပါဘူးကွယ်မမလည်းဒီအိမ်မှာနေပြမှာမဟုတ်ပါဘူးနိုင်ငံခြားသားတွေကငှားမှာပါမမကကုမ္ပဏီမှာပဲနေတာညီမရဲ့ဟုတ်လားမမဘာကုမ္ပဏီလဲအော်ညီမလေးတိမလားမသိဘူးအိုးရေးစစ်ကျူးလို့ဆောင်ကုမ္ပဏီလေဟာတိရပါဘောဆန်ညောက်အလုပ်သွားရှာဘူးလေဒါမှမရပါဘူးအော်ဖြစ်မဖြစ်ရလဲညီမလေးမမသိလိုက်လို့ပါเออๆต้องจําจับออกไปอ๋อซันนี่รู้ไอ้มาตุ้ยเนี่ยแหละอดุเนี่ยถูกต้องมากอ๋ออ๋อดาเนี่ยญาติมันเนี่ยเจ้าบาเนี่ยพี่อ่ะโหแมสเนี่ยมามาพี่รอ ID เสร็จแล้วยัดท่าไปอ๋อถ้าสุดต่อไปบ่ตะเกี้ยรญาติเลยอลุยามเลยส่วนมามาก็กังวลเลยตะเกี้ยลงมาลงขึ้นน่ะบ่มาเนี่ยตะเกี้ยรญาติเลยลงๆเลยส่วนกังวลมาไม่ณียามมาအဲ့ဒါဆိုရင်ဖြစ်မှာဟုတ်ဖြစ်တာပေါ့မမရဲ့ဒီအိမ်ရောက်ပြီးရင်စ
ซันนี่โอมานี่เสียมาไม่ใช่ดีอ่ะเจซุเดินไล่ตาไปเจซุเดินไล่ตาชาบาเลยตลอดเลยถ้าส่วนยิ่งมันได้เปลี่ยนพี่พี่แต่ก็พี่พี่ซันนี่โอตุยเนี่ยมามาเราเกาหลีไปเปล่าเลยใช่ไหมเขาปิดอ๋อเจซุเดินไล่ตามามาเอ๋ผมมามาเจซุเลยซันนี่โอบลูซ่ามันเอาไม่ดีชาบาเลยยิ่งมาดีเอ๋ มาเลยดีมาเนี่ยสิมีหลายกล้วยป้ามาอ่านมาไงเนี่ยนะฉันจะมาให้มาใหม่ท่านนี่มาเป็นเบียร์ประมาณนี้แล้วมาให้เป็นเบียร์ตุ้มจะเสนอตัวเนี่ยดิมาประมาณเดียวกันนี้นะมาที่ไอ้หนุ่ยอันนั้นเสนอลงเงาเลยมาไปโรงเรียนสาวโลกเหรอจำเป็นปีไงสัวบาร์รักเว้ยท่านนี่มาเนี่ยที่โรงเรียนเสื่อมสามไม่เคลียร์มาใหม่ก็ไอ้หนุ่ยมาเราลาป้าเปลี่ยนสัญญาเลยอุตส่าห์ ท่านนี่ยิ้มมาลีนี่มามาเนี่ยเดี๋ยวดูยาบีบอท่านนี่ดอสอดินเดียวที่โซล่ะที่โซนักเรียนด้วยชอบไปบุกเบียนสินเลยที่โซจะที่เราแวะมาใหม่นักเรียนด้วยส่วนที่นี่แหละจุดเด่นเบียนสินนี่จ้ะเจ้าหน้าว่าเขยเจ้าหน้าว่ามามามาดูรูดามีเสียส่วนยิ้มมาลีเดียวเลยชีเลยนักเรียนมีหัวใจมาเลยสาวๆอยากยิ้มสักชามเลยดอสอดินเลยชีเดียวมามาเด็กปุ๋ยวันนั้นเสียบอกเขยครับผมสัญญาเลยเลย มาไหนกูรู้ด้วยสมัยยายด้วยแต่ช่างหัวหน้าตาเอาไว้มาก็ไปที่สั่งอะไรบ้างอ๋อมาลี่เขาลูกกูเลยนะกูอ่ะตัวโซ่เดนน่ะกูข้างในไม่ใช่ยาวอะไรมาไหมกี่ซ้ำชิบเอามาตาลิสเซ่ซ้ำอย่างไรมาเอาสนิทที่ทำอย่างใจอ๋อจอดซ่าจอดเซ่ซ้ำอย่างว่าตัวเราปมเราตัวเราจำ เขาเดินออกมาม่าในกูจะทำเนี่ยก็มาทุกเนี่ยสิลูกจริงจริงสิอันนี้มาลี่เย่เจ้าสาวเนี่ยม่าจะมาจะต้องหาพี่เองแล้วว่าม่าจะไปทำงานพี่เสียที่ตอนนี้ม่าม่าในกูจะทำเจ้าสันนิษฐานแบบไหนงั้นยิมาลี่อ่ะที่จริงเนี่ยพอที่จริงนะพ่อม่าไม่ได้แม่เลยม่าพี่จริงเนี่ยสนามชิวสุดยาวเลย โอ้ไม่เข้าใจยิมาลีอะไรมามาหนีเนี่ยมาเปลี่ยนแปลงเสียจังบ้ามันไม่ใช่เปล่าเจ้าสาวเนี่ยมามาเนี่ยสมุดเด็กหนุ่มมาเนี่ยสาติจ่าเลยแต่เงี้ยเจ้าสาวตุ้ดียาวแล้วมันไม่เข้าใจย้ายสิเลยน้องมายิมาลีเนี่ยเจ้ามามิสเตอร์บิ๊กเนาะโอ้ตุ้ดยังไงเจ้าเลยกูไม่ด้วยส่วนเนาะสันนิษฐานกูยังไม่มาเอาล่ะอ๋อมีเนี่ยตัวอาตาลุลูกขอร้านยิมาลีเอ็มมาเราต้องไปแล้วอ่ะเนี่ยไม่เปลี่ยนหน้าจ่าเลย เจ้าสาวเนี่ยไม่เอาหรอกแล้วก็เจ้าสาวเด็กอ้าวสวยมามาจ้าหรอพี่ว่ามันดีวันนี้หรอกเว้ยมามาเนี่ยมีเสียงกวนกุยเด็กแต่เงี้ยจริงเนี่ยหรอลีมามาเนี่ยเจ้าสาวจุ้ยสร้างน้องนี่จ้าเว้ยแต่ช่วงก้าวสูงเพื่อนน้องมีจ้าเลยมามาเนี่ยเจ้าสาวเป็นเราอยู่พี่มาเลยเด็กเสียเลยเนาะตัวเราเห็นมามาเจ้าสาวลูกเต็มยุ่งนี่มาลี ตู้ใส่เดี๋ยวมาพาไปชิ้นนี้เลยสิวะข้าไม่อยากขัดเดทำไมมาไม่ชิ้นเดี๋ยวมาพาไปชิ้นนี้เลยสิวะตู้เจ้ามีเนี่ยจะมาอีกเว้ยจะมาพี่กันเนี่ยปอทำไมเว้ยตัวมาไม่เข้าใจจะดูมันตีเจ้าสาวเราเนี่ยแซนนี่ ขนาดนี้เนาะซันนี่กูมาดึงเสร็จก็ขอไปขอมาเนี่ยกูตู้สีแล้วมั้งซันนี่สีนะโอเคซันนี่ซันนี่กูจะเอาอย่างนี้เปลี่ยวเสียสีซันนี่เราซันนี่กูจะเอาจะมาว่าที่เปลี่ยวเสียสีกูซันนี่แค่ไหนไปหูบ้างเลยซันนี่ซันนี่กูเชื่อในกูบ่นะในกู สันนิบาตที่เราคุยกันสันนิบาตทารกเวทบุรุษเราไม่เป็นเพียงแค่บุตรสันติธรรมที่ใช่ไหมสันนิบาตทารกอุจจาระตัวนั้นที่ใส่ประมาณนี้ไม่ใช่อุจจาระตัวทารกตัวนั้นกูยังดีดีกว่าเพราะฉะนั้นเรื่องว่าสันนิบาตวิ่งจากมันเลยเที่ยว สันนี่กูดูคุณเนี่ยสันนี่กูอ่านอะไรผิดสันนี่
့ခုချိန်ဒီတန်ပြန်မခံနိုင်တဲ့အခါကိုသိရတယ်ကွာကိုမင်းကဖြေပြီကိုတခုပြန်ပြောလေကွာထုံးနိုင်တဲ့ပတ်သက်နေလို့ဆန်နေတဲ့ထုံးနိုင်တဲ့အခြေအနေအောင်လို့ထုံးနိုင်နေရထုံးနိုင်နေရအနေချင်းတိုင်းပါဆန်နေဥကြောစွာကိုစကားတစ်ခုပြောပြရစီဒီချိန်မှာဥကြောစွာနဲ့တင့်တော်ဆုံးအလိုက်ဖတ်ဆုံးမျိုးတည်းကမနင်းသစ်ပါပဲနောက်ကိုဆန်နေစီကိုခဏခဏမလာပါနဲ့ဆန်နေမင်းပြောတာတခုမှမဟုတ်ဘူးမင်းပြောတာတခုမှမဟုတ်ဘူးမင်းငိုင်းနေမှာပါလေရှိတယ်မင်းမသိဘူးတော်ပြီကွာငါခံနိုင်မရှိဘူးမင်းပြောလို့ငါနောက်ပြတော့မလာဘူးမင်းသိဘူးခုနကကျောဆောက်ကကြောက်လိုက်တယ်ဟုတ်တယ်မမကျောဆောက်ကမမဘာလို့လာမခွန်လဲဆန်နီခေါင်းပြောပါသေးတယ်ကိုကျောဆောက်ကမမနဲ့ပြောချက်တရားမရှိလို့ဒါနဲ့မင်းမုံဆန်သူဖြစ်နေတယ်ကျော်စွာနဲ့မင်းအစမှာတခုခုရှိနေပုံပဲအဲ့ဒါပါလားဒါတော့ဆန်နီရဲ့ကိုကြီးကိုယ်တိုင်ကိစ္စကျော်စွာနဲ့ပတ်သက်မှာတော့မမနဲ့လည်းပတ်ဆိုင်နေပြီအဲ့ဒါမမကိုပြောပြပါဆန်နီပြောပြရင်လည်းမမစိတ်မကောင်းလည်းရှိမှာပေါ့ဘာလို့မလဲအိုးမရဘူးကွာမမသိသိကျင်တယ်ဆန်နီပြောလို့ပြောပြပါမမတလောက်တောင်သိကြရင်လေဆန်နီပြောပြဦးကျော်စာလွန်ခဲ့တဲ့3နှစ်ခရေကဆန်နီကိုချေရဆိုဘူးဘာပြောလဲမင်းဘာပြောလိုက်တာဒါရီယိုအရင်တော့ဘာလို့ပြောခဲ့ရလဲငါကျော်စွာကိုချစ်နေတာမင်းမသိဘူးလားအခုတော့ဘာဖြစ်ပါပြီလဲ။ငါဘာဖြစ်သွားပြီလဲဆန်နီ။ဆန်နီစိတ်မကောင်းပါဘူးမမရဲ့။ဆန်နီကြောင့်လေမမစိတ်ဒုက္ခမရောက်စေရပါဘူး။အသေးကွက်မဲ့ကွက်ဆန်နီပဲအသေးကွက်ခမောင်း။အော်။ငါလုံးဝမယုံကွာမင်းပြောတာကလုံးဝမယုံ။မင်းဟောငါမောင်းနေ။မင်းဟောမောင်နဲ့ဆန်နီဆန်နီအားမနေပါနဲ့ဆန်နီကြီးစိုးညမသဘောကောင်းပါလေတို့များတော့ကြောက်ကြရနေမှာမှလို့ညပါကြီးစိုးရယ်ဆန်နီရင်ထဲမှာဘာမှမရှိပါဖြစ်သမျှအကြောင်းအကောင်းကြီးပဲပေါ့မလေးလူတော်ကဆလာပေးသွားတယ်ဆန်နီစိုးအတွေ့တဲ့ကိုကျော်သွားစားပေးခိုင်းတယ်ဆန်နီစိုးအတွက်ကျော်သွားပေးခိုင်းတာအော်ကုန်းညံသွားလိုက်ဆန်နီရယ်ပမာဦးဆုံးကိုပြောချင်တာကိုမင်းကိုသိချင်ကိုအချစ်ဆိုတာကိုစရင်ကုန်ဘူးတယ်ပရမအောင်နဲ့နောက်ဆုံးမိကိုမိမဲ့ဆန်နေတာမင်းကလွယ်ကိုသူ့ကိုမှချမခုံခဲ့လို့ဆိုကိုရဲ့ထောင်ကသစ္စာမင်းလည်းဆိုကိုကတော်နေချင်းတယောက်တည်းဘယ်တော့မှဟိုခဲ့တာကိုတင်နေကြီးအားလုံးပြီသူလည်းသိနေမှာပါဒါပေမဲ့ကိုကိုနားလည်လိုက်ပါလားမင်းရင်ထဲမှာထွန်းနေဆိုတာရှိနေပြီလေကိုကြည့်ရင်မှပဲကျဉ်းနေသွားတော့မယ်ကွာမင်းကြီးကိုကိုစိတ်ထားထူးတဲ့ချက်ရန်ကုန်ကကို့အရင်လာချင်တယ်
ခုလိုတော့တော့ကိုပြင်းဦးနေရတဲ့ငယ်ချင်းရောက်ရမှာတဲခဲ့ပြီကိုသင်ဝတ်တဲ့နေစက်ခဲ့ကျော်စောတို့မြတ်သွားမစသမီးအလုပ်ရှင်မမသိဗလားဟမ်ဆန်နီတို့မပြောပြရသေးဘူးအဲ့ဒါကြီးစောပဲတော့ပြောပြနေလားဟိုးသမီးပြောမှကောင်းမှာပေါ့ကြီးစောပြောလို့မကောင်းပါဘူးရပါရဲ့ကြီးစောကြီးစောပဲတော့ပြောပြပါဆန်နီတွားခါနေကြတော့သူနှုတ်ဆက်သွားမယ်လေနော်ကြီးစောတော့ပြောပြနေနော်ကြီးစောတူမကြီးဘာလို့ငိုနေလဲကျင်းစောပြောင်းပါဦးတူမကြီးဘာဖြစ်လို့လဲဟမ်စန်နီရယ်စန်နီမင်းမလဲသွားမအောင်တူမကြီးကျင်းစောမင်းလည်းဘာဖြစ်လို့လဲကွယ်စန်နီလောက်လောက်မနေ့မှငိုနေတယ်ကျင်းစောမင်းလည်းမရအောင်မေးကြည့်ပါဦးဒီမလေးမမမပါ့ကွယ်မမဟုတ်မမမာတာမဟုတ်ပါဘူးဆန်နီရတာမှားတာပါဆန်နီရပဲတောင်းပန်မှာပါမဟုတ်ဘူးညီမလေးမမပန်းစီတော့မမအားလုံးနားလည်ပါညီမလေးမမကိုခုလို့ပါနော်မမပါအောင်ဆုပ်လို့ရလဲဆန်နီဆန်နီဘာမှနားမလဲဘူးဒီချင်းဒီစားတော့ဖတ်ကြည့်လိုက်ပါညီမလေးဒါတွေမလို့တော့ပါဘူး။ဘာလို့မလို့ရမှာလဲဟော။ငါရင်ထဲကအကျွမ်းနေပြီ။ညစာပွဲပြန်တယ်။ဒီခါလေးငိုကြည့်ရမသိလား။ငါငိုစရာမလိုတော့ဘူး။ငါ့ဘာမှငိုခဲ့တာများနေပြီ။ငါမှမျက်ရည်မရှိတော့ဘူး။ဟာ။နေငိုစရာမလိုတော့ပါဘူးဟာ။ခုလေငါအရန်ခိုင်နေပြီဟာ။ဒီကငါကနောက်ပြီးတော့ငါတိုက်ခတ်တကန်းလဲဝယ်ထားလိမ့်တယ်ဟာ။ငါရင်တော့အနေနဲ့ရှုံးပေးနေရတဲ့ပတ်စံဆိုတဲ့အရာကိုငါအခုအလဲထိုးနိုင်တယ်။ကဲ။ဒါတွေထားလိုက်ပါတော့ဟာ။နေနဲ့ပြန်စုံစည်းရထိမ့်မယ်နဲ့။ตะไสยซ้อพี่ซ้าจ๋าไอ้ตัวมันเปล่าใจเสียซ้อจ๋าวะแม่ยินเนี่ยย้อนนี่ไม่ห่ามาคุยกันนะงามขันซ้าได้เนาะนี่ง่ายังหลูชี้นี่ในเฉิงจองอ่ะเนี่ยง่าอนานี่คว้าตัวได้ไอ้เฉิงเนี่ยเนี่ยง่าบ่มันไม่ชื่อหรอกอะกูง่าพวกง่ายงกันนี่พี่ง่ากูง่ายัดดิเนี่ยเนมาหมอบกูบดุมาง่าบ่มันไม่รู้อัดดอกแกง่าตั้วมั้ยซันนี่ซันนี่Hello မရှိပါရှင် Hello ရမောဘာလာခင်ဗျာဖုန်းနံပါတ်963လို့ဖုန်းကြောက်ခါပါလားခင်ဗျာဟုတ်ပါရှင်ဟိုဘယ်သူနဲ့စကားပြောချင်လို့လဲမသိဘူးကျွန်တော်မဆန်နေစောနဲ့စကားပြောချင်လို့ပါအော်ဟုတ်ကျွန်မဆန်နေစောပါရှင်အခုမရှိတာဘယ်သူပါလဲမဆန်နေစောကျွန်တော်ကျော်စောတန်ငယ်ချင်းပါဟိုကျော်စောကျောစီရောက်နေတယ်ခင်ဗျာဟုတ်လားအဲ့ဆိုရင်ကျွန်မဖုန်းနံပါတ်တွေ့လို့ရမလားကျွန်တော်ကျွန်တော်မရောက်ခင်ဗျာကျွန်တော်ခုပြင်ဦးနေရဆက်နေတာပြင်ဦးလေဟုတ်ကျမတူနဲ့စကားပြောလို့ရမလားဟုတ်နောက်မှရှိရမှာရှိတော့ရှိရဲ့ဒါပေမဲ့ဒီကောင်မုန်းပြီးအိတ်နေတယ်ဘာလို့ဖြစ်ကြတာလဲဗျာစာနီးကြောင့်သူ့တဲ့နှုံးနဲ့ကြွေးကြုံပါပြီဆိုပြီးကျွန်တော်ပေါက်ကွဲနေလိုက်တယ်ဗျာ
နောက်ဆုံးသူငူးပြီးပေါက်သွားတဲ့အထိပဲဒုက္ခပါပဲအဲ့ဒါဆိုဘယ်လိုလုပ်ကြမလဲကျွန်တော်လေသူ့အရင်တွေ့ချင်နေတာပြဿနာတွေအကုန်လုံးလည်းပြီးသွားပြီဒီမှာသူ့ကိုညှော်နေတယ်ဆိုတာရယ်ဖြစ်နိုင်ရန်ကုန်အမြန်ဆုံးပြန်လာပေးရပါဆိုတာရယ်ပြောပြပါနော်အဲ့ဒီစကားသာကြားရရင်ဒီကောင်တို့ပျော်ရဲလူရှိတော့မဟုတ်မဆက်နေဆိုရေးစိတ်ချစိတ်ချဒီကောင်ကိုကျွန်တော်ပြောလိုက်မယ်ဒီကောင်ညတယ်ညစင်းညစင်းတော့မှာဟုတ်အဲ့စကားကိုဆက်လက်ပြောပြပါနော်ရပါလားကိစ္စမရှိပါဘူးလုပ်ပြရမှာပေါ့ဒါမှမဟုတ်မဆက်နေဆိုကျွန်တော်ကြားတဲ့ရန်ဝမ်းသားရယ်ဟုတ်ကဲ့ဟိုကျေးဇူးအများကြီးတင်ပါတယ်နော်အဲ့ဆိုရင်ဆန်နီတို့ကိုမျောနေတော့မယ်နော်ဟုတ်ကဲ့မျောတာမျောနေပြီတော့ဒါပဲနော်ဟာမရလို့မိလို့ဟဲ့ငါပြောသားမအောင်ကငါပါရင်မရလို့မိလို့ဒုက္ခကြီးမှာပတ်စံအရေးကြီးလို့ပါနင်သိပါတယ်ဟာပြောင်းလဲတာငါမဟုတ်ဘူးခဲ့နင်နင်ဘွားပြန်လာခဲ့ရပြောလိုက်တဲ့ပတ်စံပတ်စံပိုင်စကားမဖြစ်ဘူးလားဒီမှာအဲ့ဒီပတ်စံဆိုတဲ့အရာဝတ္ထုငါဘယ်လောက်ထိမုန်းတည်နေလဲဆိုနင်မသိဘူးလားငါအဲ့ဒါကြီးမသိဘူးဟာငါသိတာငါနင့်ကိုချစ်တာတခုပဲသိတယ်ဟာနင်နဲ့ငါဘွားတစ်ခုတီးထောင်မယ်လို့ငါကောင်းနေမှာစဉ်းစားတာသုံးပြထားတယ်ဟာအဲ့ဒါတွေကိုနင်တိတ်သားမဟာငါတင်းငွေတွေကိုရဖို့လေဘလောက်ကြီးရှာခဲ့ရတယ်ဘလောက်ကြီးအနေနာခဲ့တယ်ဘလောက်ကြီးနာကျင်ရတယ်နေသိဟဲ့ထောနိုင်နင်ကမခေါ်နဲ့မခေါ်နဲ့အဲ့လိုထောနိုင်လို့မခေါ်နဲ့နင်ကဆွပြီးအောင်နေနဲ့ဒီမှာပတ်ဆန်းဆိုတဲ့အရာထက်တန်မိုးရှိတဲ့ခံစားမှုငါရှင်နဲ့ရင်မသိခဲ့ရပြီဟဲ့ဟဲ့ဘာသိတာလဲဘာသိတာပြောသားမဟုတ်ငါဘာသိတာလဲချစ်ဆိုတဲ့အရာဟင်ချစ်ဆိုတဲ့အရာဟုတ်လားအချက်ဆိုရရနင်းနဲ့ငါနဲ့ယောက်ျားတွေမှာရှိပြီးသားပဲဟာဒီပါရီရောက်ပြောတာဟုတ်တယ်ဒီမှာဟုတ်နင်းနဲ့ငါနဲ့ဂျာမှာရှိခဲ့တဲ့အရာတန်ရောစင်ချက်ဆိုရအရာနေနေရာမှာရှိနေတယ်ဆိုတာငါကိုယ်တိုင်ပေးစာသိလိုက်ငါတောင်းမှန်ပါရဲ့ဟာဟောင်းနားလဲပြီပါငါနားမလဲဘူးဟာငါနားမလဲငါနားမလဲနိုင်ဘူးဟာဒီပါရီရောက်ပြောနေရလဲဟာนี่สกะลงเนี่ยล่ะงานาเนี่ยน้าเนี่ยนายตัวเนี่ยล้างวินนี่ดิเมียงก็ล้างวินนี่ดิอ่ะเอ๊ะอ่ะสุดยกน่ะชิชิเลยไปเปล่ามาอู้จ่อซาสุดแล้วหนูนี่โตตะลงแต่ฉิไล่ตัวมั้ยไล่ไปเอ๊ะ
ခုပဲစန်းနီကိုထွန်းနိုင်လားခေါ်ပါလေစန်းနီကိုထွန်းနိုင်ခေါ်ပါဟာဘာလဲငါဘယ်လိုလဲငါဘာလို့အောင်မလဲတော့ခဏတော့ကြောက်ပါဟယ်လိုဟယ်လိုမောင်နေနေစလားဟုတ်ပါရှင်ကျမနေနေစင်ပါဟောကျွန်တော်ထွန်းနိုင်ပါရှင်ကိုထွန်းနိုင်လားအဲ့ဆိုတော့ပဲရှင်ဒီမှာစောစောလေးရောက်နေတယ်ဟာအဆင်ပြေတော့ဗျာကျွန်တော်ကုသိုလ်ဆောင်စကားပြောချင်လို့အော်ဟုတ်ကဲ့ရှင်ခဏနေတော့ကျော်သွားထွန်းနိုင်နေနည်းနည်းစကားပြောချင်လို့ဟယ်လိုဟောကုသိုလ်ဆောင်ကျွန်တော်ကုသိုလ်ဆောင်ကိုတောင်းမှပါလေဗျာနေသမောင်ခမရကျုပ်ဘာကိစ္စတောင်းမှလားဆန်နေရောဆန်နေပါမှလည်းကိုဆန်နေကျွန်တော်ဘေးနားမှာရှိပါတယ်ဗျကျွန်တော်အားလုံးပြီးသွားပါပြီဗျာဆန်နေရင်ထဲမှာရှိနေတာကျွန်တော်မဟုတ်ဘူးဗျသူ့ရင်ထဲမှာရှိနေတာကုကျော်စွာသူနဲ့ကျွန်တော်ရဲ့ကြားထဲမှာတန်ရောစင်ဆိုတာပဲရှိတယ်ဗျာကိုရုံးနိုင်ခင်ဗျားဘာကိုပြောရင်လဲဆန်နေနဲ့ကုကျော်စွာရဲ့ကြားထဲမှာရှိနေတာအရှင်ဗျာစံနီရင်ထဲမှာရှိနေတာလေကုကျော်စွာဆိုတော့ကျွန်တော်အယောင်တိသွားပြီဗျာကျူးတယ်မှာကိုထွန်းလာကျွန်တော်အခုစံနီကိုပဲမတွေ့ရဘူးကားဒင်းစတိုးရှိမှာကျွန်တော်ရှိနေတယ်အဲ့ဒီမှာစံနီလည်းရှိနေတယ်ကုကျော်စွာလာခဲ့လीကောင်းပြီဗျာဒါဆိုကျွန်တော်အခုချင်းလာရမယ်သူစေမသွားလိုက်ပါဘူးကျော်စွာရေနီကန်ကောင်းပါသေးလို့ဆူတောင်းပေးပါတယ်ကျူးဗျာဆန်နီဝါဆန်နီဝါမိုင်းဒါ